ရှင်နေပြုလုပ်တဲ့ကုသိုလ်နဲ့ဆက်ပြီးတော့ဘုန်းကြီးကအနုမောဒနာတရားဟောကြားပြီးရည်စဲချအမြတ်တမ်းပေးဝေခြင်းဒီကိစ္စနဲ့ရဆောင်ရွက်ပေးမယ်ဒီနုမောဒနာခြင်းပြုခြင်းစတဲ့ကိစ္စတွေကိုမဆောင်ရွက်မီမှာယနေ့လာရောက်ပြီးတော့ကုသိုလ်ပြုကြတဲ့ကုသိုလ်ရှင်မတ်တမ်းများကိုဘုန်းကြီးကတရားတော်ကိုပြန်လည်နာယူတဲ့အခါတိုင်းဝမ်းမြောက်ဝမ်းသာဖြစ်စေဖို့အပရာစေနာပွားနိုင်ဖို့ရှေးဥစွာဖတ်ကြားပေးမယ်။သာသနာတော်နှစ်2560ပြည့်နှစ်ကောဇာတကရေ1388ခုနှစ်ကဆုံလပြည့်ကျော်3ရက်ခရစ်နှစ်2016ခုနှစ်မေလ24ရက်အင်္ဂါနေ့မှာစကိုင်းတောင်ရွေမြတ်ဆက်ကြအကြောင်းတိုက်လာရောက်ပြီးတော့ကုသိုလ်ပြုကြတဲ့ကုသိုလ်ရှင်များကစကိုင်းမန္တလေးတိုင်းဒေသကြီးငဇွန်မြို့နယ်ငမြာကြီးမြို့ကဝိတာခာဆွမ်းကပ်အဖွဲ့သူဖွဲ့သားများဖြစ်ပါတယ်အဖွဲ့သူဖွဲ့သားများကိုဘုန်းကြီးအနေနဲ့မှတ်တမ်းတင်နေနေဖတ်ကြားပြရရင်နံပါတ်1ဒေါ်ကြည်တင်သမီးဒေါ်သိန်းဝင်းနံပါတ်2ဦးဝင်းမြင့်ဒေါ်စန်းသမီးမာအေးအေးနံပါတ်3ဒေါ်အေးလိုင်သမီးဒေါ်ခင်မြာထီနံပါတ်4ဦးတန်းဆွေဒေါ်ခင်ဝင်းနံပါတ်5ဒေါ်အုံးမေသမီးဒေါ်တန်းတန်းတွေနံပါတ်6ဒေါ်ချောစီသားဦးကျော်ဝင်းဒေါ်နှင်းစိန်နံပါတ်9ဦးမြမောင်ဒေါ်မြွှင်သမီးမတန်တန်းခိုင်နံပါတ်8ဒေါ်နီညီမဒေါ်တင်ဤနံပါတ်9ဥကျော်ထေဒေါ်ရီမေမြင့်နံပါတ်10ဥဇော်ဝင်းအောင်ဒေါ်မြင့်မြင့်ထေသမီးမမူမူဇော်နံပါတ်11ဥဆွေဒေါ်ဝနံပါတ်12ဒေါ်ထွေးမိသားစုနံပါတ်13ဥစန်းနိုင်ဒေါ်တင်မြတ်သူနံပါတ်14ဒေါ်စန်းဝေမိသားစုနံပါတ်15ဥဖုံကျော်ဒေါ်မြကြည်မိသားစုနံပါတ်16ဥမြအေးဒေါ်ခင်မြຫນွေမိသားစုနံပါတ်19ဒေါ်ဝင်းနုညီမမဆန်းဆန်းမူနံပါတ်18ဒေါ်မြသွေမောင်နှမတစုနံပါတ်19ဒေါ်အုံးရွှေမိသားစုနံပါတ်20ဒေါ်နွဲ့ရွှေမိသားစု21ဥတန်းထွန်းဒေါ်ခင်ဝင်းမိသားစု22ဒေါ်ထေးဝင်းနံပါတ်23ဥကျော်ဦးဒေါ်တင်မူဆန်းနံပါတ်24ဒေါ်စန်းဝင်းမောင်ကိုထင်ကျော်မဆန်းမေအာလုံးမိမိတို့မိသားစု24စုဟာပေါင်းစုပြီးတော့ဝိသကာဆွမ်းကပ်ဖွဲ့ဆိုတဲ့အမည်နဲ့စကိုင်းတောင်ရွံ့မြတ်ဆက်ကြဘုန်းကြီးမိမိတို့ရဲ့ရဲရွာဆွေမျိုးဖြစ်တဲ့ဘုန်းကြီးနေထိုင်တဲ့အကြောင်းပါတန်ဃာတော်390ကျော်တို့အာယုံစွန်းဆက်ကပ်လူတန်းချင်းတန်ဃာ390ကျော်တို့အနေစွန်းဆက်ကပ်လူတန်းချင်းတန်ဃာ390ကျော်တို့အညာချမ်းအခါကျေးဇူးညာချမ်းအခါဖြိုရီဆက်ကပ်လူတန်းချင်းဆိုတဲ့တနေ့တာကုသိုလ်များကိုလာရောက်ပြီးတော့စီပူအားထုတ်ကြတယ်ထိုမှတပါအချမ်းရန်ကုသိုလ်ဖြစ်နေညာစကြနာယကဆရာတော်၅ပါးတို့အားပစ္စည်းလေးပါအတွက်လိုအပ်ရာရာအသုံးပြုနိုင်ရန်တစ်ပါးတစ်ပါးလေးနဝကမ္မ2000ကျပ်တန်းစီဆက်ကပ်လှူဒန်းခြင်းမဟာနာယကဆရာတော်အားလည်းပဲဓမ္မပူဇာအဖြစ်တသိန်း2000ကျပ်တန်းဝတ္ထုပစ္စည်းများလှူဒန်းကြခြင်းညာစကြမဟာနာယကဆရာတော်ဦးစီးတည်ဆောက်နေတဲ့ငမြာကြီးညာစကြစာကြီးတိုက်တည်ဆောက်တဲ့နေရာမှာတသိန်းကျပ်တန်ဝတ္ထုပစ္စည်းများလှူဒန်းခြင်းမနစ်ကတသိန်းကျပ်ဒီနေ့တသိန်းကျပ်ဆိုတော့နှစ်သိန်းကျပ်တန်ဝတ္ထုပစ္စည်းများစုပေါင်းပြီးတော့လှူဒန်းကြခြင်းဒေါ်နီညီမဒေါ်တင်ဤမိသားစုကဓမ္မပူဇာအဖြစ်2000ကျပ်တန်တဂ ాయి ဥတန်းဆွေဆီယမာဤဒေါ်ခင်ဝင်းမိသားစုက2000ကျပ်တန်ကိုစန်းနိုင်မတ်တင်မြတ်သူမိသားစုက5000ကျပ်တန်ကိုဆွေမဝမိသားစုက5000ကျပ်တန်ဆိုပြီးတော့ဓမ္မပူဇာအဖြစ်တည်တံ့မိမိတို့အနေနဲ့ပူဇော်ပါဝင်ရတယ်။သ
ตระหนักงงตรงมาเนี่ยเด็กว่าตีลาโรมีกุเลบีเทมันบีโรขันยูสาวตีเจนตรงจ้าตั้งอารมณ์เช่นเดียวกับเราหมู่เรปริยารมีกุเลลิลิซาซาหน้าอยู่จ้าเลยดีโรเช่นนี้สุบังบีโรวิตาคาสงเกอพยาดานาตีลาภาวนาเก้ามุมยากุลายาวจูจ้าอารมณ์วันเมียววันตาพิธีอันนี้เนี่ยตารุตรงใจโคสุบา ตารุโคละเกวิตาคาสวงเกอพุทธพุทธามียาวพงยินีเนนุโมรณาเดียโฮจาเปเมมิมิรุไทยในเนอิริยาบุเนลิลิซาซานายุวาเอรอพงยิโฮบุมันทาร์เตียกะปาเดียเลสุโร อสงสันโดอนาเกติมีโอจีวาเตียนเนมีอาปาเรเลพุญญาติเตียบาลุโฮปีราเลสุโรตะกงมิวะตะกมายเตียวกะพุญญีกุเสียวทาเรเอเชนพยาเรคุเคลุงเอเรียพยาเชนเยเตียโรฮาบะพูเนปันยายีโลกุตระยีตวะเปผิดเต ลูมุยโลกิยมาจีบวัตุเดจองพิเตลูตีเดปุกวะเนโรอาลงลุงเอเรียพยาเตียโรเสวนสามุเนเดลูยูซาบาเรถ้าจองพยาเตียโรเรียลูมุยโลกิยอาลงเอเรียมาจีบวัตุเดจองพิเตดาลิกุตีอองโฮปีบาดามิวลีพงยิกุเสียวพูเรโกเสียวพูเรด้วยพงยิอดีเน อสงสันโดนาเกติมีโอจีบาตนีอาเพียงเตียนเนเมเปเมสุยโนอเมียวอเมียนจีมาบาปลุเป็นเลยยาเลยแล้วดีดีอาวุพงยาบาวุชีกันบิดโอโฮมาเลสุโรพยาเชียงยีกงโดเรียดีกาเดตีเดดีกาเดตีสุระเชียงกูจีโรมูเจนเชียงกูมิโนมูเจนกู เมื่อสวัสดีก็เกิดจากดูสงเจดมูเร่เมื่อจารมูเร่ลูกสาวน้องมูเร่ดาวส่วนยีรูบุเมจิบุเยชีบุจีรูมูเร่ชิบาร์ดาวปาลีลูดีกาเดตีเอชีบุจีรูมุดอมเมื่อสวัสดีอาเอชีบุเมียนดอมมุดอมเมื่อสวัสดีอาที่ลูกพิโอลุยาเอรอเมื่อเสียชีดากาเชมพิอาเมื่อสวัสดีเอกงโดสุระอิดิบีโดบะกวาเรหันซาเร ที่กงโลกว่าเสวะเวชีโรมุลาปัจจุบันดีกาเดตีลูเชียงพยากรกงโลตะคุณีเนเธอโฮยาราเลที่ลูตีเจเนสุยพงยาเชียงพยาเปมีพงยูตีละกันดีกานิเกทากราเรมาเชื่อเสียเรียปลุมไม่ได้เลยสุโรโบดอบีโบดาตาปนียาวนันกับบันบีเซียนยามาบาตามาโนขี้เถ้า กบสีราดีกามันเดรีวโนนาคีธาตรากเดตตาปาเดเบเลสุโรพงยูตัสุดอพยาเชงะตัดดันสีเดมยากาลาเปโลอุบมาเพียงพงยูพยาเชงสุยตัดดอเชเซวารุลิเซงอาวาตเรนโตบิโรเนทายบิโรตัดวารีกุเชชุดอมุเก เออพยาเชนเดสุวะแต่ดันสีเดียร์สุยพอยู่บรมพยาเชนสุยลิซังอาวาเปลลูกโป้พยาเพียงเนตเรนต้องนมุเดมยาอชาเดียสังอาลีกูมโหจ้าเบอชาโดพยาเชนเดสุยกงโดรีกูโหจ้าเมพอยู่พยาเชงอาอชาบาเดียมามโหเวเนกตบะพยาเชนซาเรพยาเดสุเดสุยกงโดรีกูโหจ้าเมสุย แต่ดันน่ะกงตัวไหนเนี่ยกงโดรีสุระกงป่วยยาไม่ชิวที่เราพูดอยู่เมย์เมย์พยาเชียงกงโดรีอ่ะมีอาบยาดละเนปาดละเออเปล่าที่มีอะไรสุระพยาเชียงเดสุวะชาเดียสกามโหเวเนพยาเชียงเดสุเยกงโดรีจีเวแต่ลูแต่ดันสีเดียกาลาเปลงโคจามีแต่ดันน่ะกงตัวไหนเนี่ยกงโดรีสุระกงสงเสียไม่ชิวเด้อ เราพยากรณ์โนรีมันมีอารมณ์ละมีอารมณ์ละมีอารมณ์เนี่ยไอ้กงโนรีเนี่ยกูที่นี่พงศ์ยาดีกาเดตีกงโดปากงโดเลย
ဒီကားတဲ့တီဆိုတာအရှိကိုကြည်တော်မူသောမြတ်စွာဘုရားရေရှိကိုမြင်တော်မူသောမြတ်စွာဘုရားဒီကုံတော်လေးကိုဘုန်းကြီးကယူပြီးတော့အာယုံပြုပြီးတော့အဆုံးစွန်သောအနာဂတ်မျောကြည့်ပါရေရှိကြည့်ပါလို့ဒီလိုပြောမယ်အဲ့တော့ဒီလိုရေရှိကြည့်တဲ့အခါမှာဘုန်းကြီးတို့ဘုရားရှင်ကိုယ်တော်မြတ်ဟာပါကိစ္စဥပဲဆောင်ရွက်ဆောင်ရွက်ပါကိစ္စဥပဲဆုံးဖြတ်တော်မူဆုံးဖြတ်တော်မူ ပါကိစ္စဥပဲမိန်တော်မူမိန်တော်မူရေရှိဝူကြည်ပြီးမှဆုံးဖြတ်တော်မူခဲ့တယ်မိမိတို့လည်းပဲဘုရားရှင်ရဲ့တပည့်တော်ကားတွေဖြစ်နေတော့ဘုရားရှင်ရေရှိကြည်တယ်လို့အိမ်တော်ရင်နဲ့ပတ်သက်လို့ရေရှိကြည်မယ်တာယေသမီးရဲ့ပြုစုပြောင်းမှုနဲ့ပတ်သက်လို့ရေရှိကြည်မယ်စီးပွားရေးနဲ့ပတ်သက်လို့ရေရှိကြည်မယ်ကုသိုလ်ရေးနဲ့ပတ်သက်လို့ရေရှိကြည်မယ်လူမှုရေးနဲ့ပတ်သက်လို့ရေရှိကြည်မယ်ရေရှိက
mau biu diye diye jumia nain de dajau piyasin ye diyaro liha kan yure tu bo mudi biro loko dara loki juri pshitun se nain de mafu neipan yabu loko dara ye tata jibwa ye maho loki ye malebe enao ye dari upi yin po yin nene papa chen yada lao shen biya me ero di di gata di gono gu adulai biro jendo me soye Along Joshi the Lu, Chakun Lori, Lady Daimabe. Ero, the Mudraja, Poyu, Shavo Tenji, like Dazalau Tenji, the Mudraja, Namala, Luti Dware. The Mudra, the Zenlo, Mashide, Jiria, Dilungan at the Boshide, Ti Dware. Dazalau Shavo Tenji, Tiarabe, the Mudra, the Zenlo, Mashide, Jirio, Go on Taujibu, Malubabu. Diluve, Piachin, Gondo de Ku. จินเซนอตะคูดีจินเซนอตะคูอ่ะจินตงเมสวยโลกีเยลุมูเยดิมาเลยเปอโจผิดท้นနိုင်เนดีกုံတော်ကိုအကြောင်းပြုပြီးတော့အကျိုးဖြစ်ထွန်းနိုင်တာတည်တယ်လို့ကျန်တဲ့ဂုံတော်တွေကျင့်စဉ်တော်တွေအားလည်းပဲယူရင်ယူတတ်တယ်လို့လောကီလူမူเยဒီမာလည်းပဲအကျိုးဖြစ်ထွန်းစေနိုင်တယ်ဒါမျိုးလေးသိစေခြင်းနဲ့အဲဘုန်းကြီးကိုမေးစရာတစ်ခုရှိတာပေါ့ဘာလဲဆိုတော့ရှင်ဖျား တပည့်တော်တို့ကမြတ်စွာဘုရားရဲ့ဂုံတော်ကိုအတုလိုက်ပြီးကျင့်တပည့်တော်တို့အပြစ်မဖြစ်ဘူးလားဖေဟာဒါမျိုးမေးစရာရှိတယ်ဘုန်းကြီးကလည်းမဖြစ်ပါဘူးမြတ်စွာဘုရားဒီလမ်းစဉ်ကနေကြွားပြီးတော့နိဗ္ဗာန်ချမ်းသာကိုမျက်မှောက်ပြုသွားခဲ့ပြီနိဗ္ဗာန်ပန်းတိုင်ကိုရောက်သွားခဲ့ပြီမိမိတို့လည်းပဲနိဗ္ဗာန်ပန်းတိုင်ကိုမျက်မှောက်ပြုခြင်းပါတယ်ဒီရေရှည်ကြီးတဲ့လမ်းလေးလိုက်ရင်ဘ
ဘုန်းကြီးတို့ဘုရားရှင်ကိုတော့မြတ်ကိုဘဂဝါဘုံတော်ကြီးတော်မူသောမြတ်စွာဘုရားဘုံတော်၆ပါးသခင်ဘုရားရှင်ကိုတော်မြတ်ဘုရားရှင်ဘုံတော်၆ပါးနဲ့ပြည့်စုံတယ်အဲ့ဒီဘုံတော်၆ပါးထဲမှာပယတ္တဘုံတော်ဆိုတာတစ်ခုပါတယ်ဘုရားရှင်ကပယတ္တဘုံတော်နဲ့ဘာလို့ပြည့်စုံတာလဲဆိုတော့ကြိုးစားအားထုတ်တော်မူခြင်းကိုပယတ္တဘုံတော်ဆိုတာပါကုန်လေမေးရင်ကြိုးစားအားထုတ်တော်မူခြင်းကိုပါကုန်လေ ဘုရားတွေ့တယ်တလောကလုံးလူတွေနဲ့ဒီပြန်မာရီအာကိုခံနိုင်လောက်အောင်ကြိုးစားအားထုတ်တော်မူခြင်းအဲ့ဒါပိယတ္တဘုံတော်ပဲမိမိတို့လည်းပဲဒီတိုင်းပဲတလောကလုံးညီယုံကိုစားအာထာဘုရားလွန်စွာကြိုးကုပ်အားထုတ်တော်မူသောပိယတ္တဘုံတော်မြတ်စွာဘုရားရဲ့ပိယတ္တဘုံတော်ကတော့လူတွေရဲ့အာကိုခံနိုင်အောင်နတ်တွေရဲ့အာကိုခံနိုင်အောင်ပြန်မာရီရဲ့အာကိုခံနိုင်အောင်တိရိစ္ဆာန်တွေရဲ့အာကိုခံနိုင်အောင်မြတ်စွာဘ
မိမိတို့လည်းပဲမြတ်စွာဘုရားလောက်တော့ဘယ်ကြိုးစားနိုင်ပါ့မလဲ။ဒါပေမဲ့ကိုယ်တိုင်တာနဲ့ကိုကြိုးစားရမှာပဲ။အဲ့တော့မြတ်စွာဘုရားကတက္ကလောကလုံးရဲ့အာကိုခံနိုင်အောင်ကြိုးစားတယ်လို့မိမိတို့ကမိမိတို့ရဲ့မိသားစုရဲ့အာကိုခံနိုင်အောင်နံပါတ်1ကြိုးစားရ။နံပါတ်2ကိုရက်သူရွာသားတွေရဲ့အာကိုခံနိုင်အောင်ကြိုးစားရမယ်။နံပါတ်3ကိုနိုင်ငံသူနိုင်ငံသားတွေရဲ့အာကိုခံနိုင်အောင်ကြိုးစားရမယ်။အာကိုခံနိုင်အောင်ကြိုးစားပြီဆိုရင်အဲ့ဒါဘုံတော်နဲ့ပြည့်စုံတာဘာဘုံတော်လဲ။ပယတ္တဘုံတော်ဘာဘုံတော်နဲ့ပြည့်စုံတာလဲ။အဲ့တော့ပြင်းနေဘုံကံရှိသူလားဘုံကံမဲ့သူလားဘုံကံမဲ့သူပြင်းနေပယတ္တဘုံတော်ကပျောက်သွားတာ။အဲ့တော့ဘုန်းကြီးတို့လည်းပဲဒီတိုင်းပဲ။က
ကိုကိုမိကိုနေတဲ့တပည့်တွေရဲ့အာကိုခံနိုင်အောင်စီမံဆောင်ရွက်ကြိုးစားပေးရတာအဲ့ဒီလိုကြိုးစားတာဒီပြည့်တာဘုံတော်မြတ်စွာဘုရားပြည့်တာဘုံတော်နဲ့ပြည့်စုံတယ်လို့မိမိတို့လည်းပဲအတူလိုက်ပြီးတော့ကျင့်သုံးရတာပဲနောက်ပြီးတော့ဘုန်းကြီးတို့တန်နိုင်တဲ့မြတ်ကိုရတူရွာသားတွေရဲ့အာကိုခံနိုင်အောင်သူတို့ဘဝတိုးတက်အောင်ကြိုးစားပေးတယ် ကြိုးစားပြီးကြိုးစားပြီးတော့ဘုံကံဆိုတာကြီးမားတယ်ဘာဘုံကံလဲပယတ္တဘုံတော်ဘာဘုံတော်လဲအဲ့တော့မိမိတို့လည်းပဲကိုယ်အိမ်သူအိမ်သားတွေအတွက်မကြိုးစားသင့်ဘူးလားကြိုးစားသင့်လားကြိုးစားရင်ဘာဘုံနဲ့ပြည့်စုံတာပယတ္တဘုံနဲ့ပြည့်စုံတာနောက်ပြီးတော့တဆင့်တက်ပြီးတော့ကိုယ်ရတူရွာသားတွေရဲ့အာကိုခံနိုင်အောင်မကြိုးစားသင့်ဘူးလားကြိုးစားသင့်လား ဒါဆိုရင်ဘာဘုံနဲ့ပို့ပြီးတော့ပြည်စုံလာလေပယတ္တဘုံနဲ့ပို့ပြီးတော့ကြဲကြဲပြန်းပြန်းပြည်စုံလာတယ်ဒီတဲ့တိုးပြီးတော့ကိုမျိုးနဲ့ကိုတိုင်းကိုနိုင်ငံကိုကဘာအားလုံးရဲ့ကိုးစားအောင်ကိုစားအောင်အားလုံးရဲ့ယုံကြည်မှုရအောင်ကြိုးစားပြီးဆိုရင်ပယတ္တဘုံတော်ကတိတ်ပြီးတော့ကြီးမားသွားတယ်ဒါကြောင့်ဘုရားရှင်ရဲ့ ကုန်းတော်တွေကိုမိမိတို့အနေနဲ့အတူလိုက်ပြီးတော့မကျင်ကောင်းဘူးလားကျင်ကောင်းသလားအဲ့တော့တတ်နိုင်တယ်မြတ်ဘုရားရှင်တို့မိအောင်ကျင့်ဖို့ပဲလွယ်ပါဘူးဒါပေမဲ့ကိုယ်တိုင်းတာနဲ့ကိုကျင့်ရင်ဘုံကံဆိုတာကြီးမားလာတတ်တယ်ဒါလေးကိုသိစေချင်တာအဲ့တော့ခုဘုန်းကြီးဟောမဲ့တရားတော်ကဘုရားရှင်ရဲ့ဒီကားတည်းအရှိကိုကြည့်တော်မူသောမြတ်စွာဘုရား ပါကိစ္စဟုပဲလို့ဘုရားရှင်ကိုတော့မြတ်ကအရှိကိုကြည့်တယ်အရှိကိုမြင်တယ်ရေတို့ကိုမကြည့်ဘူးတဘွားစာကိုမကြည့်ဘူးဒါဒီပင်ဘုရားရှင်ရဲ့ဒီကားတည်းကိုတော့ဖြစ်သွားတယ်ကဲဘုန်းကြီးအားတန်ပေါက်ကဗျာလေးဆက်ထားတဲ့အာလုံးလှုပ်ချီးပြီးတော့ညီညာညာလိုက်စို့ပြီးရင်ဘုန်းကြီးရှင်းပြအဆုံးစွန်မအနာကတ် မြော်တက်ကြည့်တက်ကြပါစေအဆုံးစွန်မအနာကမြော်တက်ကြည့်တက်ကြပါစေအရေးမြားစွာကျင့်သုံးပါမှန်စွာကြိုးရှိပေအရေးမြားစွာ ကျင့်သုံးပါမှန်စွာကြိုးရှိပေလူမှုအရေးနိုင်ငံရေးကုသိုလ်ရေးလဲပါဝင်ပေလူမှုအရေးနိုင်ငံရေးကုသိုလ်ရေးလဲပါဝင်ပေစူစူဗုဒ္ဓ လန်းညွန်ပြကျင့်ပြကိုယ်တိုင်ပေစုစုဗုဒ္ဓလန်းညွန်ပြကျင့်ပြကိုယ်တိုင်ပေဒီကတတ်သည်ဂုံတော်မီယုံကြည်မှန်းဆကျင့်ကြလေဒီကတတ်သည် ကုန်းတော်မီယုံကြည်မှန်းဆကျင့်ကြလေဒါလေးကိုဘုန်းကြီးဒိဗေပြောပြပေးမယ်ကဲပြန်ဆိုအောင်အဆုံးစွန်မအနာကမြော်တက်ကြည့်တက်ကြပါစေဘုန်းကြီးတို့လုပ်ငန်းတစ်ခုလုပ်ပြီဆိုရင်ဘုရားရှင်ကိုတော်မြတ်ရေရှည်ကိုကြည့်တော်မူသလားရေတို့ကိုကြည့်တော်မူသလား အဲ့တော့မိမိတို့လည်းပဲဒီတိုင်းပဲလုပ်ငန်းတစ်ခုလုပ်မယ်ရေတို့ကိုမကြည့်အောင်တဘွားစာကိုမကြည့်အောင်တန်တရာတိမျောကြည့်လိုက်မိမိတို့ရဲ့ဗုဒ္ဓဘာသာဝင်ကြီးရဲ့ရီမန်းချက်ပန်းတိုင်ချမ်းသာကဘာချမ်းသာလဲနိဗ္ဗာန်ချမ်းသာဒီတော့တန်တရာရှိသမျှမိမိတို့နိဗ္ဗာန်ချမ်းသာရသည်အထိမျောကြည့်လိုက်တဘွားစာကြည့်ရမှာလားမကြည့်အောင်လား တဘွားစာတူတူလေးသွားမကြည့်နဲ့တဘွားဆိုတာဘာမှမကြောက်ခုဖြစ်လာတယ်တတိတိတတိတိနဲ့ဘုန်းကြီးတို့ရက်ဒေစာလာဒေစာနှစ်ဒေစာတနေ့တော့ဝေးလာရင်နောက်ဆုံးတော့ဘာဖြစ်ရမှာလဲ
တရားမေဒါဘာမှကြာတာမဟုတ်ဒီတဘွားလေးကိုသွားပြီးတော့မျောကိုပြီးတော့ကြည့်မယ်ဆိုရင်အမားတွေတွေ့နိုင်ဒီတော့မိမိတို့ရေရှည်ကြည့်ရမှာလားရေသေးရေတူကြည့်ရမှာလားဘာချမ်းသာကိုရသည်အထိကြည့်ရမှာလဲနိဗ္ဗာန်ချမ်းသာရသည်တိကြည့်ဒါကိုပြောတာဆိုလိုက်အေးများစွာကျင့်သုံးပါမှန်စွာကြိုးရှိပေလူမှုအရေးနိုင်ငံရေးကုသိုလ်ရေးလည်းပါဝင်ပေအဲ့တော့နောင်နာဂတိအဆုံးစွန်သောနာဂတိမျောကြည့်ပါအမျောမြင်ကြီးမားပါဘလောက်ထိမျောရမှာလဲနိဗ္ဗာန်ချမ်းသာမျက်မှောက်ပြုသည့်တိမျောဒါကိုပြောတာအဲ့တော့ဘယ်ရေးတွေပါမျောရမှာလဲမဖို့နိဗ္ဗာန်ရဖို့တတ်တတ်လားမဟုတ်ဘူးတဲ့အရေးများစွာမှာကျင့်သုံးပါအကျိုးအင်မတန်ရှိပါတယ်ဒါကိုပြောတာလူမှုရေးနဲ့ပတ်သက်လို့အရှိကိုကြည့်ရမယ်နိုင်ငံရေးနဲ့ပတ်သက်လို့ရေရှိကိုကြည့်ရမယ်အိမ်ထောင်ရေးနဲ့ပတ်သက်လို့ရေရှိကိုကြည့်ရမယ်သာသမီပြုစုပြောင်းရေးနဲ့ပတ်သက်လို့ရေရှိကိုကြည့်ရမယ်ကုသိုလ်ရေးနဲ့ပတ်သက်လို့ရေရှိကိုကြည့်ရမယ်မိမိဘဝသာသနာပေါင်းနေတင်သလားလူဘဝမှာနေတင်သလားရေရှည်ကိုကြည့်ပြီးတော့ဆုံးဖြတ်ပါအဲ့တော့ဘုရားရှင်ရဲ့တရားဟာလောကုတ္တရာရေးတသက်မဟုတ်ဘူးလောကီရေးလူမှုရေးကြီးပွားဖို့အတွက်မပါဘူးလားပါလားလူမှုအရေးနိုင်ငံရေးကုသိုလ်ရေးလည်းပါဝင်ပေဒါလေးဘုန်းကြီးနည်းနည်းလေးပြောပြပေးမယ်မိမိတို့အိမ်တော်ရေးနဲ့ပတ်သက်တဲ့လူတိုင်းလူတိုင်းအိမ်တော်ရေးဆိုတာမကင်းနိုင်မကင်းနိုင်တော့အိမ်တော်ရေးနဲ့ပတ်သက်လို့ကိုယ့်အကူဆုံးဖြတ်ဖို့ရေရှည်ကိုကြည့်ရမှာလားရေတိုးကိုကြည့်ရမှာလားရေရှည်ကိုကြည့်ရမယ်ဥပမာအဖြစ်ဘာသာကြားတွေနဲ့မိမိတို့လူငယ်တဘာဝမေတ္တာမျှတယ်ရေရှည်ကြည့်လိုက်မိမိတို့ဗုဒ္ဓဘာသာဝင်ရဲ့ညီမှန်းချက်ပန်းတိုင်ဟာနိဗ္ဗာန်ချမ်းသာမျက်မှောက်ပြုဖို့ထိနိဗ္ဗာန်ချမ်းသာမျက်မှောက်ပြုခြင်းမှာတယ်ဆိုရင်ဒါနသီလဘာဝနာကုသပါရမီတွေဖြည့်ဖို့လိုတယ်အဲ့တော့ဘာသာကျမ်းနဲ့အိမ်တော်ကြာခဲ့ရင်ငါဒီကုသခွင့်လန်းနေရနိုင်ပါမလားဒါနပြုလို့ဝင်ရှိနိုင်ပါမလားဒါမျိုးလေးတွေမစင်စားသင့်ဘူးလားစင်စားသင့်လားသီလဆောက်တည်ခွင့်အိမ်တော်ရေးပฏิပက္ခတွေဖြစ်သွားနိုင်တယ်။တရားရှိမဲ့ပွားများတာတရားနာယူတာဘလို့မှမဖြစ်နိုင်။ဒါကြောင့်တဘဝစားစိတ်ချမ်းသာမှုကိုဦးစားပေးမလားနိဗ္ဗာန်ချမ်းသာတိမျှော်ကြည့်ရမလား။ဒါဘုန်းကြီးကစဉ်းစားဖို့ပါ။ဘာလို့ညာလို့လို့အပေါ်စီးရနေခိုင်းတဲ့သဘောမဟုတ်။ဒါလေးတွေရောမစဉ်းစားသင့်ဘူးလားစဉ်းစားသင့်လား။အကယ်၍နိဗ္ဗာန်ချမ်းသာတိမျှော်ကြည့်ပါမယ်ဆိုရင်ဒါတွေမိမိတို့ကုသိုလ်ခွင့်ရည်တွေပိတ်သွားမယ်ကုသိုလ်လုပ်ခွင့်မရဘူးဆုံးကျုံသွားမယ်ဒါဆိုရင်မစင်စားတင်ဘူးလားစင်စားတင်လားစင်စားတင်တယ်နောက်ဆုံးဘုန်းကြီးတို့အိမ်တော်ပြုတင်သလားမပြုတင်ဘူးလားဒါလည်းပဲဘုန်းကြီးတို့ရေရှည်ကိုကြည့်ပါဘလို့ကြည့်ရမလဲရေရှည်ကိုကြည့်ရမှာအိမ်တော်ပြုလိုက်တဲ့အတွက်အကျင့်စာရိတ္တမကောင်းသူနဲ့တွေ့ဆုံမယ်စာရိတ္တဉာဏ်နဲ့လူစိတ်တဲ့ဉာဏ်နဲ့လူနဲ့တွေ့ဆုံပဲဒါဆိုရင်စိတ်ချမ်းသာမလားစိတ်ဆင်းရဲမလားစိတ်ဆင်းရဲရင်ကုသိုလ်ပါရမီဖြည့်ဖို့လွယ်ပါမလားမလွယ်ဘူးဒါကြောင့်မို့မိမိတို့ရေရှည်ကိုစဉ်းစားဆုံးဖြတ်ပါဘုန်းကြီးကဘာလို့ညာလို့လို့ကြားရရနေပြီးတော့ဝင်ပြီးတော့ဆုံးဖြတ်တာမဟုတ်ဘူးရေရှည်ကိုကြည်ခိုင်းတာလားရေတိုးကိုကြည်ခိုင်းတာလားအစစရာရာဘုန်းကြီးတို့တဘွားစာလေးသွားမကြည့်နဲ့တခဏတာစိတ်ချမ်းသာမှုသွားမကြည့်နဲ့ရေရှည်ကိုကြည့်ပါအဲ့ဒါဘုရားရှင်ရဲ့ဒီဃတတိတဲ့ပါဠိလိုတော့ရေရှည်ကိုကြည့်တော်မူသောမြတ်စွာဘုရားရေရှည်ကိုမြင်တော်မူသောမြတ်စွာဘုရားဘုန်းကြီးတခါတရံကြတော့ဘုန်းကြီးထံလာရောက်ပြီးတော့တချို့မျိုးကောင်းသားမျိုးကောင်းသမီးတွေလာပြီးတော့တိုင်ပင်ကြတယ်ဘာလဲဆိုတော့ရှင်ဘုရားတပည့်တော်တို့သာသနာပေါင်းမှာနေခြင်းပါတယ်တီလာရှင်ဝစ်ခြင်းပါတယ်ဘုံကြီးဝစ်ခြင်းပါတယ်ရှင်ဖျားပြီးတော့သူအကြံပေးပါဒါမျိုးလေးတွေလာပြောတယ်ဘုံကြီးကဘလို့ပြန်ပြီးတော့ပြောလေရှိလေဆိုတော့
တော်မျိုးမာကနာကိုဆရာတော်နေတိုင်းပဲရေရှည်ကိုကြည်ပါလို့ဘုန်းကြီးကဖြေလိုက်တယ်။ဘာကိုကြည်ရမလဲ။အဲ့တော့ဘယ်လိုကြည်ရမလဲဆိုတော့ငါလူဘဝနဲ့နေဒါနာသီလဘာဝနာတွေဘယ်လောက်ပြုနိုင်လဲ။ဒါနာသီလဘာဝနာတွေပြုပြီးတော့အကျိုးပြုလုပ်ငန်းတွေဘာသာတာသနာအတွက်အကျိုးပြုလုပ်ငန်းတွေဘယ်လောက်ဆောင်ရွက်နိုင်မလဲ။လူဘဝနဲ့ပို့ဆောင်ရွက်နိုင်မလား။ တိလရှင်ဘဝရဟန်းဘဝနဲ့ပို့ပြီးတော့ဆောင်ရွက်နိုင်မလားဒါလေးစဉ်းစားပါဘုန်းကြီးဒါလည်းပဲပြောတယ်အဲ့တော့လူဘဝနဲ့နေပြီးတော့ဒါနာတိလဘာဝနာတွေပြုနိုင်တယ်ဘာသာသာသနာအတွက်အကျိုးပြုလုပ်နိုင်တယ်ဒါဆိုရင်ဘယ်ဘဝနဲ့နေတဲ့လူဘဝနဲ့နေတဲ့ဘယ်ဘဝနဲ့နေရမလဲအဲ့တော့လူဘဝနဲ့တုန်းကတော့အကျိုးပြုနိုင်ပါရဲ့သင်္ကန်းဝတ်လိုက်မှ တိလရှင်ဝလိုက်မှာဘာမှမလုံနိုင်မကိုင်းနိုင်ကိုယ်အတွက်ကိုယ်တော်ကောင်းကောင်းမနေနိုင်သင်္ကန်းဝတ်ယုံတဲ့အကျိုးရှိပါမလားမရှိဘူးဒါကြောင့်ဘယ်လိုကြည့်ရမလဲရေရှည်ကိုကြည့်ရမလဲပေါကြည့်ရမလဲမိမိတို့ရဲ့ပန်းတိုင်ကနိဗ္ဗာန်ချမ်းသာနိဗ္ဗာန်ချမ်းသာမျက်မှောက်ပြုကိုပါရမီကုသိုလ်တွေမလိုဘူးလားလိုလားအဲ့တော့ဘယ်ဘဝနဲ့ကုသိုလ်ပါရမီတွေ ငါဘယ်ဘဝနဲ့ပို့ပြီးတော့ဖြစ်ကျင်နိုင်မလဲဒါလေးကိုစဉ်းစားပါဒီလိုပဲဘုန်းကြီးပြောတယ်ဘုန်းကြီးတို့တန်ဃာတွေကြတော့လူဘဝနဲ့ကျင်လာတာကြာပြီသာသနာပေါ်မှာဘုန်းကြီးတို့အကျိုးပြုနိုင်တာပေါ့အကျိုးပြုနိုင်တော့သာသနာပေါ်မှာအကျိုးပြုမယ်ဒါဆိုရင်ပို့ပြီးတော့ရေရှည်ကြည့်ရရောက်တယ်သာသနာပေါ်မှာနေတဲ့ကုသိုလ်တွေပါရမီတွေဖြည့်ဆည်းခွင့်ရတယ် ဘုန်းကြီးတို့ဆိုရင်လူဘဝနဲ့နေရရွာအကျိုးဘာသာအကျိုးသာသနာအကျိုးဒါတော့ထမ်းရွက်နိုင်မှာမဟုတ်ဘူးခုသာသနာဘုံမှာသင်္ကန်းဝင်နေတော့ရေရှည်ကြည့်လိုက်တဲ့အခါအကျိုးမများဘူးလားအကျိုးများလားနောက်တစ်ခါဘုန်းကြီးပြောမယ်နိုင်ငံခြားနေခွင့်ရတဲ့အခါဘုန်းကြီးကိုတောင်ကိုရီးယားကနှစ်ကြိမ်လောက်ရှိပြီးကြောင်းထိုင်မှုပင်ပူးပါတယ်ဒါပေမဲ့ဘုန်းကြီးကစဉ်းစားတယ်တောင်ကိုရီးယားမှာငါနေခဲ့လို့ရှ
ว่าอังกฤษอะไรกองกองมาพิโอดะมาสูดะตองกุริยาสกาเลนามเลเตียวมาจายตีโรตัวลุชิพงียาตีลาเบรีเนเนปาปาลุมีมาลีเนเนปาปาเตียลีโฮทาเบตจูบยูไนตีโรจูบยูกุนีมันเนวุลาเนล่าทีมันเนลัยโตพงีกูจองยูปีโรกูตังอาเลียนีบาเราเสียไปยาวมาตั้งอาเลียจ่อพงีกูมีบิวบิโรเป็นยาเด็ดเพี้ยตัวเมสีเด็ดเนี่ยมาตัวเมสีกันบีวาระยันดอรีเพี้ยตัวเมตุรวาตาดนาด้วยดวงชี้ยองสองเยจ่าเลยเมจูริจูกุนีมันมียาวละมียาวละทีโรพงีอาตองกุริยาวมาไล่ปีอาจีเนมาไล่เชมาวทีโรเป็นยันลายาเลยขณะเด็กพี่อุตลาเราเป็นเอาโรพงีเส้นซาบาวเมทีโรเป็นพี่เลยอาแล้วอันเนี้ยนี่กูจ้องทางกูรู้พงีมาเส้นซาเราพงีอาจูมามาพิวไหนนะตุ้มยาลูกพาตันตระดีจวนเจเนจูบยูกุนยามยาชีเดถ้าส่วนโนเส้นซามาบ่กูรู้จูบยูกุนยาพงีมาบ้ามาเมตันไหนมาส่วนไหนแล้วพงีดูด่าเจี๊ยจีเจนลาเจี๊ยโรจีเจนลาถ้าจ้องไอ้น้องยีเน่ปัดดลูเล่เบ้ปัดดูเน่ไอ้น้องพิวเต้เน่ชาบาดารีเน่ไอ้น้องพิวเต้นดลาตาลีริวเจี๊ยจีอากูบอกว่ากูไอ้น้องพิวเต้นดลาไอ้น้องไม่พิวเป็นเนตเต้นดลาพาวจีอาเม่เจี๊ยจีอาเม่กูดูบารมีพี่กูเองเป๋บอกว่ากามยามยายานไหนตั้งเล่เออตาลีริวมาตรงเต้นมูลาตรงเต้นละพงศ์ยูสุดลุชินเลยเว้ยแต่การมาดีลามีลูกบัวเนี่ยนี่ยามละตาดนาบงพยองยามละปาวูจีบาปารมีพี่กุญยาเรบัวเนบาถ้าเลยเว้ยพี่ไล่เด้พงศ์ยูกูเรียนเลยเว้ยนั่งเงี้ยเป็นเนี่ยนั่งเงี้ยมาจ้องทายมูเป็นเนี่ยถ้าวิมลุยชีจีบีโรพงศ์ยูเลยเว้ยมาไล่ดอบูทีลูกเว้ยส่งพี่ไล่เด้ถ้ามาเต้นดอบูละเต้นดอละพยาสูสูเจนตรงตัวเรนีบาร์เรลจะสูเรเจนตรงนั่นละสูบองมีอาสวะเจนตรงแก่จาระละจาริยาเยจีเดนับปีดอกพอยดูตัดมีดูดูมาเดบีวิมูยีเนปัตตลุเลปาบูจีบาเยชีวจียามีตาลีกูพอยพิบยาเปียวมีพ่อหญิงดูมีบาสฟิมิวรีมาอยู่ในนี่เลยยาลีตะกุชีเลย
ဘာလဲဆိုတော့သားသမီးတွေတူတွေတူမတွေတပည့်တွေစာမကြိုးစားရင်ဟဲ့ကောင်လေးစာကြိုးစားနော်နင်ကြည့်ရင်ဒုက္ခရောက်လိမ့်မယ်မပြောကြဘူးလားပြောကြလားမကြဘူးလားကြားဘူးလားကိုယ်တိုင်ရောမပြောကြဘူးလားပြောတယ်ဒါလေးကိုဘုန်းကြီးရေရှည်စီမံကိန်းလားရေတိုးစီမံကိန်းလားဒါလေးကိုဘုန်းကြီးသုံးသပ်ပြတယ်အဲ့တော့မိဘတွေဆွေမျိုးတွေကဆရာတွေကဦးကြီးဦးလေးတွေကကိုရဲ့သားသမီးကိုရဲ့တပည့်ကိုရဲ့တူတူမစာမကြိုးစားတဲ့ကဟဲ့ကလေးကြိုးစားနော်ညင်ကြည့်ရင်ဒုက္ခရောက်မယ်ဒုက္ခမရောက်ချင်ခုကလေးရဲ့ကြိုးစားမှပေါ့ဒါမျိုးလေးတွေပြောကြတယ်ဘုန်းကြီးကစဉ်းစားတယ်ဒါရေရှည်နီလားရေတို့နီလားလို့စဉ်းစားတယ်အဲ့ဒီကလေးဟာသူဆင်းရဲမှကြောက်လို့ပြောင်းပြန်ပြန်လိုက်ပြောင်းပြန်ပြန်မနေနဲ့ပြန်ပြီးတော့ဒိဗေကိုတက်တက်တွေးလိုက်ချမ်းသာခြင်းလို့စာကြိုးစားတယ်ဆင်းရဲမှကြောက်လို့စာကြိုးစားတယ်စာကြိုးစားလိုက်တဲ့အတွက်အင်ဂျင်နီယာကြီးဖြစ်သွားတယ်စာကြိုးစားလိုက်တဲ့အတွက်ဆရာဝန်ကြီးဖြစ်သွားတယ်စာကြိုးစားလိုက်တဲ့အတွက်ဝန်ကြီးဖြစ်သွားတယ်အဲ့တော့ဖြစ်သွားပြီဖြစ်သွားတော့ဆရာဝန်ကြီးဖြစ်သွားတယ်အင်ဂျင်နီယာကြီးဖြစ်သွားတယ်ငယ်စဉ်ကလေးကဆင်းရဲမှကြောက်လို့ချမ်းသာအောင်လို့ဒီလိုစာကြိုးစားခဲ့တယ်အဲ့တော့သူ့ရဲ့ရည်ရွယ်ချက်ကချမ်းသာခြင်းနဲ့ဆင်းရဲမှကြောက်တယ်အင်ဂျင်နီယာကြီးဖြစ်လို့သူ့အနေနဲ့ဆင်းရဲမှကြောက်ပြီးတော့ချမ်းသာခြင်းနဲ့အတွက်လုပ်ငန်းတွေလုပ်တယ်အစိုးရလုပ်ငန်းလုပ်လည်းပဲသူ့အတွက်များများယူပြည်သူတွေအတွက်တရားတွေစောက်တိုက်တာတွေစောက်ပစ္စည်းတွေအရေးသွေးမမိတာတွေကျင့်သုံးအဲ့ဒါတွေပြည်သူတွေဒုက္ခရောက်မှလားပြည်သူတွေချမ်းသာမှလားဒါဆိုရင်အကုသိုလ်တိုးမလားကုသိုလ်တိုးမလားအကုသိုလ်တိုးမယ်တပွားစာတောင်မှမသေးချာအလုပ်ပြုတ်ချင်းပြုတ်ထောင်ကြရင်ကြာဦးမှာအဲ့ဒါရေတို့ကြည်နီးလားရေရှည်ကြည်နီးလားတပွားစာလေးချမ်းသာခြင်းတို့ဒါတောင်သေးချာတာမဟုတ်အဲ့တော့ဆရာဝန်ကြီးဖြစ်တယ်ဆရာဝန်ဖြစ်လာတဲ့ကသူကသူဆင်းရဲမှကြောက်လို့သူချမ်းသာခြင်းတို့ပညာကြိုးစားခဲ့တာငွေမရရင်မလုပ်ဘူးငွေရရင်လုပ်မယ်ဒီလိုစိတ်တည်မွေးလာရင်ကုသိုလ်ဖြစ်မလားအကုသိုလ်ဖြစ်မလားအကုသိုလ်ဖြစ်ရင်အပေကြမလားနိဗ္ဗာန်ရောက်မလားဒါတပွားစာတောင်သေချာပါမလားမသေချာဘူးဒါလေးကသတိထားရတယ်အဲ့တော့ဘုန်းကြီးတို့ဘာပဲဖြစ်ဖြစ်ပေါ်ဘုန်းကြီးကဆရာဝန်နဲ့အင်ဂျင်နီယာထင်ရှားလို့ပြတယ်တော့နိုင်ငံရေးရှုထောင့်ကကြည့်လိုက်နိုင်ငံရေးရှုထောင့်ကကြည့်ရင်လည်းပဲဆင်းရဲမှကြောက်လို့ချမ်းသာခြင်းလို့ကြိုးစားခဲ့တဲ့ပုဂ္ဂိုလ်ကပညာတွေတော်ပြီးတော့ဝန်ကြီးဖြစ်သွားတယ်နိုင်ငံခေါင်းဆောင်ဖြစ်သွားတယ်နိုင်ငံခေါင်းဆောင်ဖြစ်တဲ့အခါငါဒီနေရာရတဲ့အခိုက်ငါချမ်းသာအောင်ဘယ်လိုလုပ်ရမလဲဒီရာသူရနေတဲ့အခိုက်ငါမဆင်းရဲအောင်ငါမိသားစုဆင်ပြေအောင်ငါဘယ်လိုယူလိုက်ရမလဲဒီလိုတွေတွေးရင်ဒီပုဂ္ဂိုလ်ဟာအကုသိုလ်တွေတိုးမလားကုသိုလ်တွေတိုးမလားအကုသိုလ်တွေတိုးရင်နိဗ္ဗာန်ချမ်းသာမျက်မှောက်ပြုမလားအပေရောက်မလားအဲ့တော့ရေရှည်စီမံကိန်းလားရေတိုးစီမံကိန်းလားတဘောဝါစာချမ်းသာဖို့တော့သေချာပါမလားနိုင်ငံရေးလှုပ်လေဒီလိုစိတ်တက်နဲ့လှုပ်ရင်ဒီနိုင်ငံရေးဟာရေတိုစီမံကိန်းမြတ်စွာဘုရားရှင်ရဲ့အရှိကိုမြင်တော်မူသောမြတ်စွာဘုရားရေရှိကိုကြည်တော်မူသောမြတ်စွာဘုရားဒါနဲ့ဆန့်ကျင်သွားတယ်။ဒါကြောင့်မိဘတွေဆွေမျိုးတွေဆရာတွေသာသမီတွေစာမကျက်ဟဲ့ကလေးအင်းစာကြိုးစားနော်ကြည့်ရင်ဒုက္ခရောက်လိမ့်မယ်။ဒီလိုစီဆုံးမတာဘုန်းကြီးတို့တဘဝစာကြည်တာလားတန်တရာတိမျောကြည်တာလားရေရှည်လားရေတို့လားရေတို့ဒီတော့ဘုန်းကြီးကိုမေးလိုက်မယ်အရှင်ဘုရားဒီပြီးတော့တို့ကဘလို့လုံးပြီးတော့ရေရှည်စီမံကိန်းနဲ့ကြည့်ရမှာလဲဒါဘုန်းကြီးပြောပြပေးမယ်ဘုန်းကြီးလည်းပဲတန်ဃာတွေကလေးလေးတွေထိမ့်နေတာဆိုတော့ဒါတွေကိုလေးလာသုံးသပ်ပြီးမှဘုန်းကြီးကပြန်ပြောတာရမ်းပြီးတော့အရှင်ဘုရားရမ်းရမ်းပြောတာအရှင်ဘုရားသာသမီလည်းမရှိပဲနဲ့ဒီလိုမပြောနဲ့ဘုန်းကြီးကသာသမီတွေပို့ပြီးတော့မများဘူးလားများလားအဲ့တော့ဘုန်းကြီးပြောပြဘယ်လိုလဲဆိုတော့ကလေးတယောက်စာမကြိုးစားဘူးဆိုရင်ကိုကနေနားလည်အောင်ပြောဖို့ရကြိုးစားရတယ်။ငါသားသမီးစာကြိုးစားနော်စာကြိုးစားမှပညာတက်မှာပေါ့ပညာတက်မှာကို့မှာအစာစားရရပြည့်စုံမယ်စာစားရရပြည့်စုံမှာမိဘကိုကျေးဇူးဆက်နိုင်တာမိဘကိုကျေးဇူးဆက်တဲ့သာသမီးဟာသူတော်ကောင်းသူတော်ကောင်းဆိုတာနိဗ္ဗာန်ကုတိမျက်မှောက်ပြုနိုင်တယ်ဒါကြောင့်မိဘကျေးဇူးဆက်ခြင်းစာကြိုးစားနော်ဒါမျိုးလေးတွေဆုံးမပေးတယ်
Now the car, do nine, ten, nine, Bogurigo, Piapiro, Lujan, Tenchen, the La, Pata, Tatana, Topanjin, Topanjin, Kugria, Josano, Dama, Kuma, Pinya, Bizome, Siwai, Bizome, Dama, Lunain, Tanai, Ma, Lunain, Tanai, Ma, Tudor Gong Shima, Tudor Gong Shima, Nipan Chenna, Memo, Puma, Bo. Now the car, Doka de Ru, Kunide, Doka, Senye, Yang Nide, Bogurigo, Kuni, Ketenjene, Tasolusin. ปัญญาแต่อ๋อจูซาปัญญาแต่มากูปิสงมาปิสงมาปัญญาไปในเลกุญีในเนปิสิโยซาไปในเลกุญีในเนเอริโลดุขะยอดเตปกูกุญีจินหาตูรกองเยลักษณะตูรกองเนี่ยนิพพานชันตากูเมมอกปุญในเนดีนี้ลีดิเต็มไปเอรอกะลีลีดิอ่ะบาเลซอรอบิบาเยสกาวนะลงตาเรมาเก้งปิรอบิบาเจซูสะพุปัญญาจูซาเรบาตาตาตนาลูดันทอบปันနိုင်ဖို့ปัญญาจูซาเร เจตเทยัวเรနိုင်ငံเนี่ยဒုက္ခတွေကိုကူညီဖို့ကဲတင်ဖို့ပညာကြိုးစားတယ်သူကကူညီခြင်းနဲ့စိတ်နဲ့ကြိုးစားခဲ့တာဘာလို့ခြင်းနဲ့စိတ်နဲ့လဲဂျေဇူးဆက်ခြင်းနဲ့စိတ်နဲ့ကြိုးစားခဲ့တာဘာစိတ်နဲ့ကြိုးစားတယ်အဲ့တော့ဆရာဝန်ကြီးဖြစ်တဲ့အင်ဂျင်နီယာကြီးဖြစ်တဲ့လူမှုရေးနဲ့ကြီးလိုက်သူ့ကိုကြောင်းပြုပြီးတော့ရက်သူရွာသားတွေမချမ်းသာလောက်ဘူးလားချမ်းသာလောက်လား ဒါဆိုရင်ကုသိုလ်တို့မလားအကုသိုလ်တို့မလားကုသိုလ်တို့ရင်ဘာချမ်းသာကိုမျက်မှောက်ပြုမယ်ဒါရေရှည်စီမံကိန်းလားရေဒိုစီမံကိန်းလားရေရှည်စီမံကိန်းဒါလေးတွေကိုသိဖို့လိုတယ်နောက်တစ်ခါဘုန်းကြီးတို့အင်ဂျင်နီယာဖြစ်တဲ့ဒါလူမှုရေးတဲ့ထားလိုက်တော့နိုင်ငံရေးရှုထောင့်ကကြည့်လို့ရှိရင်ဘာလဲဆိုတော့နိုင်ငံရေးမှာလည်းပဲဝန်ကြီးဖြစ်သွားတယ်ပညာရေးတော်တယ် နိုင်ငံကောင်းဆောင်ဖြစ်သွားတယ်နိုင်ငံကောင်းဆောင်ဖြစ်တဲ့အခါဝန်ကြီးဖြစ်သွားတဲ့အခါသူကမိဘကျေးဇူးဆက်ခြင်းလို့ဘာသာတာသနာထောက်ပံ့လူတန်းခြင်းလို့ဆင်းရဲဒုက္ခရောက်နေတဲ့ပြည်သူပြည်သားတွေကိုကူညီခြင်းလို့ကယ်တင်ခြင်းလို့ကြိုးစားခဲ့တယ်ဒီတော့နိုင်ငံရေးလုပ်တဲ့အခါမှာငါဒီရာထူးရနေတဲ့အခိုက်ငါနိုင်ငံသူနိုင်ငံသားတွေပညာရေးမြင့်လောင်ငါဘယ်လိုလုပ်ပေးရမလဲမေတ္တာတွေဖြည့
အဲ့တော့သူ့အနေနဲ့ယူဖို့ကြိုးစားသလားပေးဆက်ဖို့ကြိုးစားသလားဒါဆိုရင်ကုသိုလ်ဖြစ်လားအကုသိုလ်ဖြစ်လားကုသိုလ်ဖြစ်ရင်နိဗ္ဗာန်နဲ့နှီးမလားနိဗ္ဗာန်နဲ့ဝေးမလားအဲ့ဒါဘာစီမံကိန်းရှေးရှေးစီမံကိန်းပြန်ဆိုလိုက်အရေးများစွာကျင့်သုံးပါမှန်စွာကြိုးရှိပေလူမှုအရေးနိုင်ငံရေးကုသိုလ်ရေးလဲပါဝင်ပေအဲ့တော့ဘုန်းကြီးတို့ကုသိုလ်ပြုတဲ့နေရာမှာလည်းပဲဘာကိုကြည်ရမယ်ရေရှည်ကိုကြည်ရမယ်ကုသိုလ်ပြုတဲ့အခါမှာဂုံပကသနာအတွက်သူများချီးကျူးခံခြင်းလို့သူများရဲ့မြောက်စားမှုခံခြင်းလို့ဖျားတကားကြီးကြောင်းတကားကြီးခေါ်ခံရတာကိုကြည်နူးလို့ဒါတွေဟာဂုံပကသနာအတွက်အဲ့ဒီစိတ်တွေဟာကုသိုလ်လားအကုသိုလ်လားအကုသိုလ်ဆိုရင်နိဗ္ဗာန်နဲ့နှီးမလားဝေးမလားအဲ့တော့ဂုံပကသနာအတွက်ပြုတဲ့ကုသိုလ်ဟာရေရှည်စီမံကိန်းလားရေတိုးစီမံကိန်းလားတဘဝစာတောင်မှအရေးမရအဖက်မရသူများချီးယူတာလေးကိုမိမ့်မော်လို့ဒါတွေလည်းပဲဖြစ်တဲ့လားမဖြစ်တဲ့မူလားနောက်တကဘုန်းကြီးတို့လောကီချမ်းသာမျောကိုလူပေရင်စရာတွေကအန္တရာယ်ရှိတယ်ရေရချီတဲ့သဘောနဲ့ဘာလေးလှူလိုက်နော်အဲ့တော့အန္တရာယ်တွေဖြစ်မှကြောက်လို့လှူတယ်ဒေါသတရားအန္တရာယ်ဖြစ်မှကြောက်လို့လှူရင်ဘာတရားလဲစီပွားရေးဖြစ်ခြင်းလို့လှူတယ်လောဘတရားစီပွားရေးဖြစ်ခြင်းလို့လှူတယ်ဘာတရားလဲစီပွားရေးတက်ပြီးတော့နောက်ဘဝလူချမ်းသာနိဗ္ဗာန်မြတ်လူချမ်းသာနှစ်ချမ်းသာဖြစ်ခြင်းလို့လူဖြစ်ရင်လည်းပဲခေါင်းကနေခြင်းလို့အလူကံဒီပုဂ္ဂိုလ်ပြောတယ်လို့ပေါ့ဒါနဆောင်မနောင်ဘဝခေါင်းကနေရမယ်လူကံပုဂ္ဂိုလ်ကြီးကြီးညာနေတယ်ကြားဘူးလားအဲ့တော့ဒီလိုခေါင်းကနေခြင်းလို့နှက်ပြီးရောက်ခြင်းလို့ဒီချမ်းသာခြင်းနဲ့စိတ်တွေဟာလောဘတရားဘာတရားလဲဒီစိတ်တွေနဲ့လူရင်ကုသိုလ်ဖြစ်မလားအကုသိုလ်တွေများမလားလူရင်လူရင်နဲ့အကုသိုလ်တွေဝန်းရံလို့ဒါဆိုရင်နိဗ္ဗာန်နဲ့နှီးမလားနိဗ္ဗာန်နဲ့ဝေးမလား
ဒီကုသိုလ်မျိုးကလည်းပဲရေရှည်စီမံကိန်းလားရေတို့စီမံကိန်းလားတပွားဆောင်ချမ်းသာဖို့တောင်းမသေးကြဘူးတကယ်ကဘုန်းကြီးတို့ယရေဟာကကြိုးပေးတာမဟုတ်ဘူးယရေဟာခြေတဲ့ချိန်မှာကုသိုလ်လုပ်လိုက်တယ်ကုသိုလ်စေနာကံပြေးပြီးတော့ကံကကြိုးပေးတာဒါပေမဲ့သူတို့ကယရေဟာခြေတဲ့စီပွားဥစ္စာဖြစ်ခြင်းလို့အန္တရာယ်ကင်းခြင်းလို့ဒီစိတ်တွေကများနေတော့ဒီကုသိုလ်က အာကုသိုလ်ရေဝဉဏ်နဲ့အတွက်နိဗ္ဗာန်နဲ့ဝေးတယ်ရေရှည်ကြည်တာမဟုတ်ပါဘာဝကြည်ပြီးတော့လှူတာလဲရေတို့ကြည်ပြီးတော့လှူတာဒါလေးတွေသတိမထားသင့်ဘူးလားသတိထားသင့်လားကဲရေရှည်စီမံကိန်းကြဘယ်လိုလဲဆိုတော့မိမိတို့ဗုဒ္ဓဘာသာဝင်တွေရဲ့ဇီမံကျက်ပန်းတိုင်ချမ်းသာဘာချမ်းသာလဲအဲ့တော့နိဗ္ဗာန်ချမ်းသာဆိုတာလောဘဒေါသနဲ့ပြီးတော့ပါးသွားမှာမျက်မှောက်ပြူတာ ကဲဖုန်းကြီးတို့ခုမနက်ကဆွန်လောင်းခဲ့တယ်ခုလည်းဆွန်လောင်းမယ်ရွာစာကြီးတိုင်းအတွက်လူတယ်နိုင်ကဆရာတော်တွေအတွက်ပစ္စည်းလေးပါအတွက်လူတယ်လူတဲ့အခါမှာလောဘဒေါသနှစ်ပါးနေဒါနိဗ္ဗာန်ချမ်းသာအတွက်ထောက်ပံ့ဖြစ်မှာဘယ်လိုလဲဆိုတော့ခုနကဂုံပကဒနာအတွက်လုတ်တယ်လောဘဒေါသတွေဝန်းရံတယ်လောကီချမ်းသာအတွက်လုတ်တယ်လောဘဒေါသတွေဝန်းရံတယ်ဒါတွေကရေတို့ကြည်နေတယ်ရေရှည်ကြတော့ တန်ဃာတော်ရှင်မြတ်ဒီကိုဆုံးလောင်းနေဆာလောင်ခြင်းယောဂကင်းပါစေ။ဆာချမ်းသာစွာနဲ့သာသနာအလုံစာသင်စာကြလှုပ်ဆောင်နိုင်ပါစေ။သာသနာတော်ဤအတွင်ရှိပါစေ။အဲဒီလောင်းတဲ့သူရဲ့နှလုံးသားထဲမှာမေတ္တာတွေဖြည့်တော့လောဘဒေါသဖြစ်ခွင့်ရသေးလား။လောဘဒေါသတွေပါသွားတယ်။လောဘဒေါသပါသွားရင်နိဗ္ဗာန်နဲ့နီးမလား၊ဝေးမလား။နီးသွားတယ်။နောက်ပြီးတော့ ဖုန်းကြီးတို့စာကြည့်တဲ့အတွက်နဝကံမမနစ်ကတသိဒီနှစ်တသိကျက်တန်လှူတယ်။ရွာမှာစာကြည့်တဲ့ပုဂ္ဂိုလ်တွေအတိညာဉ်တိုးကြပါစေအတိညာဉ်တိုးလာရင်မိသားစုကိုဒုက္ခပေးခြင်းမှကင်းဝေးကြပါစေ။မိသားစုစိတ်ချမ်းမြေ့ကြပါစေဒီစိတ်လေးနဲ့လှူဒန်းလိုက်တယ်မေတ္တာတွေဖြည့်လို့လောဘဒေါသဖြစ်ခွင့်ရသေးလား။လောဘဒေါသနေပါရင်ဘာနဲ့နီးတယ်။ အဲ့တော့နိဗ္ဗာန်နဲ့နီးစေတဲ့ကုသိုလ်ဆိုတော့အဲ့ဒီလိုစိတ်ထားမျိုးဟာရေရှည်စီမံကိန်းလားရေတို့စီမံကိန်းလားရေရှည်စီမံကိန်းဖြစ်သွားတယ်။တောက်တနည်းအားဖြင့်ဣဒံမေပုံညာနိဗ္ဗာနတ္တပစ္စယောတုဒီကုသိုလ်ဒီစေနာနိဗ္ဗာန်ရောက်ကြောင်းထောက်ပံ့ဖြစ်ပါစေ။နိဗ္ဗာန်ကိုမျက်မှောက်ပြုကျင်တယ်ဆိုတော့လောဘဒေါသနေပါမှမျက်မှောက်ပြုတာ။လောဘဒေါသကုန်ပြီဆိုရင်ယန္တာဖြစ်နေနိဗ္
Sapate Bogore, Sechan Bese Genlu, Midazure, Sechan Bese Genlu, Sajira Lure, Tangare Chandaze Genlu, Son Long Lure, Dilu Satane Pipi, Tamamo, Mimi Yetu, Neben Chandau, Mimobu Genlu, Ludane, Dilu Satane Pipi, Luye, Lovado Dari, Pare, Eri Kudua, Neben Chandari, Mimobu Nine, Neben Chandari, Mimobu Yen, Yeshe, Simangaila, Yedo, Simangaila. เยชีโกจีปิโรลูดานาปาวจีปิโรลูดานาเลมิมิโรยีมันเจปันเนเยชีปันไทงาปาชันดาเลอะดิเนปันชันดามะมอปิโซไนเนทอบันผิดเตกุตุมันเตมะดาปารมีกุตุผิดตัวเลเยชีโกจีเดดาวุเปียวราเปียนโซไลลูมุเอเยไนงานเย กุโดเยเลปาวินเบดาโซยินพระอาชินเยเตยารอเจตนารอกงรอจิ้นเซนรอเตยาโลกุตตระนิพพานชันตาอั่วตัตตะลาลุมุเยอั่วมะปาอูลาปาลาลุมุเยอั่วเลเวจีปัวชันตามุริมะผิดเสนายมุราผิดเสนายลาดาจองพุงยีอะดีเตียวโหเปรเตยานัมเมยะปาเรเลอะซงซนโดอนาคัตติเมียวจีวา ပါတယ်လေအလွယ်တကူပြောရင်အမျောအမြင်ကြီးမားပါပါတယ်လေအိနောင်ရင်နဲ့ပတ်သက်လို့လေပါကြီးမားရမယ်တာသမီပြုစုစုပြုထောင်ရင်နဲ့ပတ်သက်လို့လေတဘွားစာကြီးရမလားရေရှည်ကြီးရမလားပါကြီးမားပါမျောအမျောမြင်ကြီးရမယ်နိုင်ငံရေးနဲ့ပတ်သက်လို့ လူမှုရေးနဲ့ပတ်သက်လို့ကုသိုလ်ရေးနဲ့ပတ်သက်လို့ပါကြီးမားပါဆိုလိုက်စုစုဗုဒ္ဓ
lanyon bia jin bia ko rai da di di ga de di a shi ko ji do mu jin so de jin sin ha de phaya shin su su dai ko dai le be jin ge de ko dai le be jin thong pi lo tabi tawaka de ko le lanyon ge de a ro phaya shin ti su de la su su do phaya shin ni ya nyon ge da la nyon yon ni nyon na la ko dai yo ma jin mu la So like Digarati Gondomi Yongji Mansa Jinja Li Digarati Gondomi Yongji Mansa Jinja Li Okay, Pony, Piyashin, Pelu Jindong no Mutua Li, Dali Wu Sangamanika, Chinjan Lido, Dali Wu Pony Shin, Piyak Dazin Piyashin, Kurain Pelu Jindong Gedele. Devi Tawagari Gu, Pelu Lanyong Gedele, Dali Gu, Pepe Tata, Mien Dwama, Dazin Digata Digono, Ayun Yu Biro, Mimiru Leve, Jinjan Naimu, Juza Naime, Dajong Pio Pia Pime. Poindu Piyashin Gurumi, Lise Ngawa, Trendong Dware, Pia Pine, Arima Sanawa Miao, Tato Lise Kuna Nelauma, Pema Wakale, Suro, Wedenza miu ma wakate, pe miu ma wakale. Wedenza miu ma tato piyashinya tato wa penane yuele. Leza konane yue, penawa miau le. Sanawa miau, wedenza miu ma wakate. Wedenza pongna iya, patama, pota pata wen mogu, upata ka mogu. Piyashin turu miu gu, jua latre lu, jaro. Piyashin ten, tuare, tua biro, piyashin gu. Wara shi miu ne, ne kwa, se yi de tabo miu di ne, yitin shong cha de po, nyaswa piya le, pshin shen no mu de. Pshin shen biro, nyaswa piya u, tuwa basu swa ke le zuro, taji yue u de gu, gu de ji de po gu de gu, shi le me shi gu, ki yu le me ju zu, ne ya pshin le be, jua ba lu ma pei ma, ta miu kong ta li ye, gong ne me bi zong gu, lu su swa ke. Dito nyaswa piya, nga piya lo ka ma, Shikho yame bhoku, Kiyu juzo yame bhoku, Niyame bhenphe yame bhoku, Mamiyambu, Keyue ngapiyaka tazong diyauto bhoku gu, Shikho me, Kiyu juzo me, Niyabhen bhenphe me suyen, Eri bhoku ye, Ugaunga, Mienai piyajwe, Chiatoan naine, Nyaswabhyaka tamyo me, Dito, Loka ma ngapiyaka, Chizong amyaso, Dilo myo meyndo muge. Bache lo leso ro, Waisa Ugonega Patamazong Tupau Bido Radamanyan Dabinyudanyan Ya Bido Piyap Shikere Nyaswafya Tisalibau Patamazong Tire Pogu Pidu Ajizong Amyasong Pide Dajau Ngapya Lokama Ngapya Shikuwame Ngapya Kiyujuzoyame Ngapya Niyama Pimpayame Niyane Pimpayame Pogu Mamiyemu Tamyu Mengero Aima Pongnaiya Tabopau Tuare Tapi bawa dalam nyawa biaga, pengnaya jenjang ni gua tijen lo, dulu loka ma, jisong biasong pichen ye jenjang ni gua nyawa biaga, cikana ni sah biar biar, juzaya me sah dipin biar biro, eri jenjang ni jang yade, senleba, budi alu kore, penyen tomba, diju diari gua le nyawa biaga, biaro muge, seta seta pichen ye jang ni gua, cikana sah bi mendo muge, ero nausong pengnaya nyawa biaga, loka ma. Jizong miya song sura tabo pao tuaro miya swa piya wu du ni ne miya swa piya ye te miya swa piya jizong miya song pita wu lakhan tabo pao te piyen titana rogu chichu piro tuko tu upataka piya diya tanga wu atata song sika kukweba me su piro upataka jekhan yu piro miya swa piya wu weneza miyoku wasu wu pimpe tuage Pempe Dwaro Miaswa Pya Eri Sanawa Miao Tato Leza Kuna Nema Wedenza Biu Wakato Mure. Wakato Wedenza Bi Bapshin Nidale Suro. Dena Komna Tamina Wedenza Dobega Wodi Dwi Diga Teta Tiga Talaga Wota Nataka Nataka Ongsina Bagina Yabedo. Ero Wedenza Miua Eri Nema Tutu Chaja Pyatanari Pshetora Pale Suro. Dobeika ngabe sailare, Dweedika kekeyeye adamweyare, Lure soye palautile, Nga adashema shemba mala,
အသက်မြန်သေးတော့မလားဒီလိုတန်တရားဖြစ်စရာတွေဖြစ်လာခဲ့ဒီနေ့အစာမရပါမလားငမြန်ငတ်လီမလားဒီလိုတွေးရတွေဖြစ်လာကြတယ်တေတရီကအစာမရသဖြင့်တေကြကုန်းသောသူတို့ဤဖြူသောယောရှိကုန်သည်ဆင်းရဲသားတွေခုကိုရမယ်တဲ့ပုဂ္ဂိုလ်တစ်ဖြုတ်ဖြုတ်နဲ့သေးလိုက်တာမြို့ရဲ့ပြင်ပမှာဒီတိုင်းပုံထားတာ ကြတော့အယူပုံကြီးတွေဖြူဖွဲလို့ဒီလိုခြေနေတိတော်တော်ကြီးကိုဆိုသွားတယ်မြတ်စွာဘုရားဝါကတဲ့နေ့နောက်ပြီးတော့တလာကဟုတ်တာစိုက်ပြိုးတဲ့ကောက်စပါးတွေရာလည်းပဲဘာမှအသီးနှံမထွက်ရိုးတံမြတာဖြစ်ကြရတယ်အဲ့တော့ကံအဆိုးကျင်တော့စိုက်ပြိုးတဲ့ကောက်တွေရာလည်းဘာမှမဖြစ်ထုံနောက်ပြီးတော့ဘာလဲဆိုတော့ စေရံလက်မှတ်ဖြင့်အတံမွေးနေရတယ်ဆံစဘာဟုပဲကိုယ်တိုင်ဝယ်ကျင်တိုင်းမရဘူးသွားဝယ်ကြတဲ့အခါစဘာရောက်တဲ့လူတွေထံကိုအာနာရှိတဲ့လူတွေအင်အားကြီးမာတဲ့လူတွေကအာနာမဲတဲ့လူအင်အားနေတဲ့လူတွေကိုအနိုင်ကျင့်သူတို့ကြီးဝယ်တော့ဆင်းရဲသူဆင်းရဲသားတွေဝယ်ခွင့်မရတော့ဆန္ဒပြအောကြဟစ်ကြဒါမျိုးတွေဒီဖြစ်ကုန်တယ်ဒီတော့စဘာရောက်တဲ့လူတွေကအားလုံးကြီးမြသွားအောင်စီစဉ်ပေးရတယ်
ကိုယ်ကိုယ်လက်မှတ်လေးရေးပေးလိုက်တယ်ဘယ်နှပြီးပေးပါဘယ်နှတင်းပေးပါဒါဟုစပါးချင်းနဲ့လူသွားပြစပါးချင်းနဲ့လူအပ်ပေးအဲ့ဒီစနေနဲ့အထိလုပ်ယူရတယ်စေတံလက်မှတ်နဲ့အသက်မွေးနေရတယ်ဝယ်ရှင်တိုင်းဝယ်လို့ကိုမရတော့အဲ့လိုအခြေအနေရောက်တယ်ဒီတော့ဘုန်းကြီးတို့ရဟန်းတော်တွေဆင်းရဲမလားချမ်းသာမလား ဆုံးခန်းလို့မလွယ်ဘူးရဟန်းဆိုတာပါဇက်ကနေထုတ်ပြီးတော့လူခန်းလို့မရအဲ့တော့ဘာလို့ရလဲဆိုတော့ဝေဒင်္စာမြို့ရဲ့ပြင်ပတ်မှာမြင်းဝိုင်းရှိတယ်မြင်းကုံတဲတွေဥဒ္ဒရာပထတိုင်းခင်္ကာမြင့်ရဲ့မြောက်ဖက်ကနေလာပြီးတော့မြင်းကုံတဲတွေဟာအဲ့ဒီမိုးတွင်းမှာဝေဒင်္စာမြို့မှာမြင်းဝိုင်းကြီးတွေလုံးပြီးမြို့ပြင်ပတ်မှာနေထိုင်ရတယ်မြင်းငါးရာလောက်နဲ့အတူမြင်းကုံတွေဖို့မိုးတွင်းမှ
လဲဆိုတော့မြင်းစာဖြစ်တဲ့ရိခာမယောဇဉ်တပါးကိုတစလဲတစလဲဒီလိုလောင်းလူလိုက်တယ်တဲ့အဲ့ဒီလောင်းလူလိုက်တဲ့မယောဇဉ်တွေကိုတန်ဃာတော်ရှင်မြတ်ကြီး900ကဖာလုပ်လဲဆိုတော့စုံထဲမှာထည့်ထောင်းထည့်ထောင်းပြီးတော့ရေနဲ့ဆွပြီးတော့ဖုံးပေးရတယ်မြတ်စွာဘုရားအတွက်ဖာလုပ်လဲမြတ်စွာဘုရားအတွက်တော့ဟိုကမြင်းစံမြင်းစားတဲ့ရိခာမယောဇဉ်တစလဲနဲ့နှစ်ဘူးနဲ့ထောဘပြားတကာလေးတွေပေးလိုက်တယ်ရှင်အနန္ဒာကြောက်ပေါ်မှာကျိတ်ပြီးတော့ထောဘပြားတကာတွေထဲ့နေပြီးတော့အဲ့ဒီမယောဆန်မှုမြင်းစားတဲ့အစားတွေကိုမြတ်စွာဘုရားကိုကတ်တယ်မြတ်စွာဘုရားလည်းဆွန့်ခံလို့မရတော့ဆွန့်ခံမထွက်တော့ဘဲနဲ့ဖလားတမပဲဝင်စားပြီးတော့အချိန်ကြီးဂုံနေတဲ့ဒါလေးကိုဘုန်းကြီးနည်းနည်းချဲ့ပြောမယ်အချိန်ကြီးလေးသိသွားအောင်အဲ့တော့ဘာလဲဆိုတော့ဝိရဇာပြီမှဒီလိုအငတ်ဘေးဆိုင်တော့ခနာကမြင်းကုံတွေတွေကဥဒ္ဒရာပထတိုင်းရနေပြီးတော့ဂင်္ဂာမြစ်ရဲ့မြောက်ဘက်ကမ်းနေပြီးတော့မြင်းနေရောက်မို့ဆိုတော့ရောက်လာတော့မိုးတွင်းမှာဝိနေစာမြို့ရောက်တယ်ဝိနေစာမြို့ဟာအင်မတန်မှမိုးများတဲ့ဒေသဖြစ်တော့ကုန်ကူဖို့ခီးသွားဖို့မလွယ်တော့မြို့ပြင်ဘက်မြင်းတဲ့နေရာတွေမှာသူတို့နေဖို့တဲအိမ်တွေယာယီတွေဆောက်မြင်းတွေအတွက်တဲတွေဆောက်အကာရံတွေကဒီလိုနဲ့မြင်းဝိုင်းကြီးဖြစ်သွားတယ်သူတို့ဟာမြင်းစာအတွက်ဘာလုပ်ခဲ့ကြလဲဆိုတော့မြက်တွေပါတွေရှားပါတဲ့နေရာရောက်ရင်ကျွေးမယ်ဆိုပြီးတော့မယောဇံတွေကိုပေါင်းလာခဲ့တယ်ကြာရှည်ခံအောင်ပိုမထိုးအောင်ဒီလိုစီမံပြီးတော့ပေါင်းလာခဲ့ပြီးတော့ဖွဲတွေဆင်အောင်လုပ်ခဲ့မြင်းစာရှားတဲ့နေရာကျမြင်းကျွေးမယ်ဒီလိုသဘောနဲ့လာခဲ့ယူခဲ့ကြတနေ့တော့သူတို့ဝိရဇာမျိုးတွေကို2ရက်3ရက်လောက်ကိစ္စရှိလို့ထွက်သွားတော့ရန်နေဆွန့်ခံနေတာဘာမှမရဘူးဘယ်အိမ်မှမရကြဘူးဒါတွေကိုမြင်တော့သူတို့ကဘယ်လိုတွေးလဲဆိုတော့အရှင်မြတ်ကြီးဝိရဇာမြို့ကိုပြီးပြီးတော့ဝါဆိုကြတယ်ဝိရဇာမြို့ကလည်းအငတ်ဘေးကြီးဆိုင်နေတယ်အဲ့တော့တန်ဃာတော်ရှင်မြတ်ကြီးဘာမှမရတော့ပင်မနောမူကြတယ်ငါတို့ကလည်းပဲဧည့်သည်ဖြစ်နေတယ်ဧည့်သည်ဖြစ်တော့ဆွမ်းတို့ယာကုတို့အမြဲစီစဉ်ဖို့ဆိုတာမဖြစ်နိုင်ဘူးငါတို့ရဲ့မြင်းတွေအတွက်တော့မနေ့တစ်ချိန်ညတစ်ချိန်တစ်ရက်နှစ်ချိန်အစာရကြတယ်ငါတို့မြင်းစာတွေရနေပြီးတော့မြင်းတကောင်တကောင်ရဲ့နန်းနဲ့စာတွေရနေဒဇယ်တဇယ်လေးထုံနှုတ်ပြီးတော့ယဟန်တပါးတပါးအတွက်လူတန်းရရင်ကောင်းမယ်မြင်းရလဲ900ရှိတော့ယဟန်တပါးတပါးအတွက်တကောင်လေးရနေနန်းနဲ့စာတွေရနေနှစ်ဘူးနှစ်ဘူးလောက်နှုတ်ပြီးတော့
လူတန်းရရင်ကောင်းမယ်လို့ဒီလိုတွေးပြီးတော့ရဟန်းတွေကိုသွားပြီးတော့လျှောက်တယ်။လျှောက်ပြီးတော့ရှင်ဘုရားတို့တပည့်တော်တို့ထံကိုလာပြီးတော့တစလဲတစလဲသောရိတ်ခါမယောဇံကိုလှူခံပါပြီးတော့ရှင်ဘုရားတို့အနေနဲ့တင်တော်တယ်လို့ပြုလုပ်ပြီးတော့ဖုံးပေးကြပါသုံးဆောင်ကြပါသွားပြီးတော့ဖိတ်မှန်လိုက်တယ်။အဲ့တော့ရဟန်းတော်တွေကအဲ့ဓာတွေကိုသွားပြီးတော့ဝိနည်းစာမြို့ထဲမှာဆုံးကန်တယ်။တစုံမှမရကရောစုံဆိုတဲ့အတန်လည်းမရလောကြီးရှိခိုးတာလည်းပဲမရဒီလိုနဲ့မြင်ဝိုင်းကိုသွားတပါးကိုနှစ်ပူစာလောက်မြင်စာတွေကိုရခဲ့အဲ့ဓာတွေကိုတန်ဃာတော်ရှင်မြတ်တရား၈ပါးတစု၁၀ပါးတစုပေါင်းပြီးတော့စုံထဲမှာထောင်းထောင်းပြီးတော့ရေနဲ့ဆွတ်ပြီးတော့ဖုံးပေးရတယ်ဘာလို့ချက်မစားတာလဲအဲ့တော့ဘာလို့ချက်မစားရလဲဆိုတော့ကပိယကာရကမရှိလို့ကပိယကာရကမရှိတော့ကိုယ်တိုင်ချက်ရင်ဒုက္ခအဘယ်သင်ဦးမယ်ဒါကြောင့်အာဘမလည်းပဲလွတ်စီပေါ်ပေါ်ပါပါနဲ့အတမွေးခြင်းလည်းပဲဖြစ်စီဒီလိုသဘောနဲ့ရေနဲ့ဆိုးပြီးတော့ဆုံထဲမှာထည့်ထောင်းပြီးတော့ရေနဲ့ဆိုးဖုံးပေးကြတယ်ပြီးတော့တရားအထုတ်ကြရင်းရင်းချမ်းချမ်းပဲနေကြတယ်ဘာမှပူလောင်မှုမရှိဘုရားရှင်အတွက်တော့ရှင်အနန္ဒာကကြောက်ပေါ်မှာကြိတ်ထောဘပြာတကလှူလိုက်တာလေးနဲ့ထည့်နေပြီးတော့အဲ့ဒါကတ်တယ်စာထဲမှာတော့ထာဂရာတွေထဲမှာတော့နတ်တရနဩဇာထဲ့တယ်ဒီလိုလဲပါပါသေးတယ်အဲ့တော့မြတ်စွာဘုရားလဲတဝါတွင်းလုံးအဲ့ဒီမြင်းနေစားနေတဲ့ရိတ်ခါမယောဇံကျမ်းတွေကိုဖုံးပေးရတယ်တဲ့အဲ့တော့မေးစရာရှိတာပေါ့အဲ့တော့ဘလို့မေးစရာရှိလဲဆိုတော့ဒုဗိက္ခအခါမှာအစာငတ်တဲ့အခါမှာလူတွေကတရားတရားကောင်းပြီးတော့တန်ဃာတော်ရှင်မြတ်တွေကိုပို့ပြီးတော့လှူတတ်တယ်မဟုတ်လားဘာဖြစ်လို့လူတွေကမလူကြတာလဲဆိုတော့ဘုန်းကြီးတို့ဥပမာအပြင်မန္တလေးမြို့လို့ပေါ့မန္တလေးမြို့မှာဘုန်းကြီးတို့မလွန်ဆန်လူတင်းကြီးဆိုတာတီဘောမင်းပါတော်ပူပြီးတဲ့နောက်မှာ1258ခုနှစ်မှာဘုန်းကြီးတို့မလွန်ဆန်လူတင်းကြီးတည်ထောင်ပြီးတော့တောင်ရိုးကြီး၃ရက်စကိုင်းမင်းကွန်မင်းဟိုးစကိုင်းမင်းဝန်းမင်းကွန်တောင်ရိုးအဲ့ဒီ၃ရက်မှာနေကြတဲ့တန်ဃာတော်ရှင်မြတ်ကြီးဆင်းရဲလွန်းလို့လူကြီးတွေမျိုးမိမျိုးပါမလွန်ရက်ကလူကြီးတွေဟာမလွန်ဆန်လူသင်ထောင်ပြီးတော့ထောက်ပံ့ခဲ့ကြတာခုချိန်ဆိုရင်ဘုန်းကြီးတို့နှစ်ပေါင်း120ပြည့်တော်မယ်ဒီလိုပဲဘုန်းကြီးတို့တန်ဃာတွေဆွန်ကွန်ရှားတဲ့ဆွန်လောင်သင်တွေထောင်ညလောင်ညငမြတော်မှဒီဆွန်လောင်သင်တွေပေါ်ပေါက်လာခဲ့ကြတာအဲ့တော့ဆင်းရဲတဲ့အချိန်မှာဒီလိုလူတွေကပို့ပြီးတော့လူတတ်တယ်မို့လားဝိညာဉ်ပုံနာကြီးကလည်းပဲတထေးပဲဘာလို့မလောင်လူရတာလဲဆိုတော့ဘုန်းကြီးတို့မန္တကလှဲစားထားလို့တဲ့မနက်ကဘုန်းကြီးတို့ပူးဝင်ပြီးတော့လှဲစားထားတာဘယ်လိုလှဲစားထားလဲဆိုဝိရင်စာမျိုးကတထေကြီးကမြတ်စွာဘုရားထံကပြန်ကြရဲဝိရင်စာပုံနာကိုရောမျိုးသူမျိုးသားတွေရောပဝန်းကျင်ဆုံးခံလို့ရတဲ့တယူဇနာရှစ်မိုင်ဝန်းကျင်မှာရှိတဲ့လူတွေကိုရောမနက်ကပူးဝင်ပြီးတော့လှဲစားထားတာဖရာကိုတတိမရအောင်တန်ဃာတွေကိုတတိမရအောင်လှဲစားထားတော့ရန်တော်တွေဆိုလို့ရှိရင်ရှ िख ို့ယူသေးပေးမဲ့သူတောင်မရှိဘူးကရောဇွန်းမှာဖျားလို့ဒီလိုပြောတဲ့သူတောင်မရှိဘူးအဲ့လောက်ထိလောကဒဏ်ကရက်ချက်ပြင်းနေအဲ့တော့ဒီလိုသတင်းသုံးခဲ့တာအဲ့တော့ဒါမျိုးဆိုရင်မေးစရာရှိတယ်ပေါ့မြတ်စွာဘုရားကတာဝတိတို့ရာဇကြိုးတို့သွားဝါဆိုပါလားဘာဖြစ်လို့ဒီဝေရင်စာမြို့ကိုဝါဆိုရတယ်မြတ်စွာဘုရားဝေရင်စာမြို့မှာငဘေးဆိုင်တာမသိလို့လားငဘေးဆိုင်မှာကိုသိပါတယ်ဒါပေမဲ့အဲ့ဒီဝါမှာမနက်ကတိတ်ပြီးတော့မြတ်စွာဘုရားပေါ်မှာဒေါသအာကာတရံညိုးတွေကြီးမာလွန်းနေတယ်။မြတ်စွာဘုရားတက်နိုင်လို့တာဝရဏနဲ့ပြီးယောက်ကျွန်းသွားဝါဆိုလည်းပဲမနက်ကပူဝင်ပြီးတော့လှည့်စားဦးမှာပဲ။ဒီတော့ဝိနည်းစာမျိုးကိုမြတ်စွာဘုရားပါလို့ဝါဆိုလဲဆိုတော့မြင်းကုံတွေကရံတွေပေါ်မှာချီးမြှောက်ပူဇော်လိမ့်မယ်။ဒီလိုမြင်းလို့ဝိနည်းစာကိုရွေးချယ်တော်မူခဲ့တာ။ဒါလေးတွေကဘုန်းကြီးတို့တတိထားเสียကောင်းတယ်။ဘာဖြစ်လို့မြတ်စွာဘုရားဝတ်တော်လိုက်ရတာလဲ။ဒါဝတ်ကြွေးတော်လိုက်လား။လွန်ခဲ့တဲ့62ကဘာထက်ကဖုဒ္ဒဖရာရှင်လက်ထက်မှာရန်တော်တွေကိုဘုန်းကြီးတို့ဖရာလောင်းကလူစိုးလူမိုက်တွေနဲ့ပေါင်းပြီးတော့ဘယ်လိုပြောခဲ့လဲဆိုတော့ရန်တော်တွေကိုတွေ့တဲ့ကကိုတော်တို့ကိုတော်တို့မယောဆန်ဆန်ကျန်းကိုပဲစားကြတလေဆွမ်းကောင်းတွေကိုမစားကြနဲ့ဒီလိုမျိုးပြောပြီးတော့ဆဲခဲ့တာတဲ့အဲ့ဒီလိုပြောခဲ့တဲ့ဝတ်ကြွေးရာခုဖရာရှင်ဖြစ်တော့ဝတ်တော်လိုက်လာတော့ဘုန်းကြီးတို့ဝိရင်စာပြီမှာဘုရားရှင်ဝါတွင်သုံးလဘလုံးမြင်းစာတွေဖုံးပေးပြီးတော့ဒီလိုပဲအသက်ရှင်နေတိုင်းရအဲ့တော့ဘုန်းကြီးတို့နှုတ်ကျမ်းရှာကျမ်းနေမဖြစ်ဘူးအရေးမကြီးဘူးလားရေးကြီးလားအရေးကြီးတယ်အဲ့တော့ဒီလိုအခြေအနေဖြစ်နေတော့ရှင်မောဂလန်ကမြတ်စွာဘုရားတန
စည်းကပ်ပြီးတော့ရှောက်ထားတယ်မစည်းကပ်ခင်မှာရှင်မောက္ကလံဘလို့တွေ့လဲဆိုတော့ဝိရဇံမျိုးကငပေးဆိုင်နေပြီတန်ဃာတွေပြင်မှန်းလိုက်တာတန်ဃာတွေကိုဟောဒီမဟာပထဝီမြေကြီးရဲ့အောက်ပြင်မှာရှိနေတဲ့မြေစီမြေလွန်မြေဩဇာတွေကိုကြွေးရရင်ကောင်းမယ်ဒီလိုလေးတွေးလိုက်တာရှင်မောက္ကလံကတကိုးကြည်မာတော်မူတယ်ဘာကြည်မာတော်မူလဲဒီလိုတွေးပြီးမှဘာဆက်တွေးလဲဆိုတော့ဩငါကမြတ်စွာဘုရားထံမှာနေရတာမြတ်စွာဘုရားကိုခွင့်မပန်မဲနဲ့ဒီလိုကိစ္စတွေဆောင်ရွက်ရင်မြတ်စွာဘုရားနဲ့ပြန်ရန်ရောက်နေမယ်ကဲရှင်မောက္ကလံရဲ့အတွေ့မယဉ်ကျေးဘူးလားယဉ်ကျေးလားဘုန်းကြီးတို့လည်းပဲတရားတော်မတွေလည်းပဲတခုခုသွားမယ်တခုခုလုံမယ်မိဘအုပ်ထိန်သူတွေထံခွင့်မပန်တယ်မလားခွင့်ပန်တယ်လားခုရှင်မောက္ကလံကငါဒီကိစ္စလုံးမှာမြတ်စွာဘုရားကိုခွင့်ပန်မှာတင်တော်မယ်ခွင့်မပန်မြတ်စွာဘုရားနဲ့ပြန်ရန်ရောက်လိမ့်မယ်ဒီလိုတွေးပြီးမြတ်စွာဘုရားထံသွားပြီးတော့ဝိရဇာမျိုးကအငဘေးဆိုင်နေတဲ့အကြောင်းယဟန်ဒီဆုံးခံလို့မမြတာတဲ့အကြောင်းရှောက်ပြီးတော့ဘာလျှောက်လဲဆိုတော့ဣမိတဗန္ဒီမာပတဝိယာဟိတိမတလံတံပန္နံတေရတာပိခௌတာမတုံအနိလကံဧဝမတာရံသာရံဗန္ဒီပတဝိပရိဝတေယံဘေကုပပတကောဇံပရိဘုံစိတ်တန္တိတိမြတ်စွာဘုရားဝရီမဟာပထဝီမြေကြီးရဲ့အောက်အပြင်ဟာအင်မတန်မှချိုမြင့်ကောင်းမြတ်ပါတယ်။ပြားကောင်ပြားဦးအပြစ်မရှိတဲ့ပြားကြီးတွေလိုချိုမြင့်ကောင်းမြတ်ပါတဲ့ရတာနဲ့ပြည့်စုံပါတယ်။တပိတော်ဟောဒီမဟာပထဝီမြေကြီးကိုထောက်လန်းပြီးတော့ယဟန်တော်ရှင်မြတ်ဒီကိုမြေစီမြလွာမြောစာကြွေးကျင်ပါတယ်ယဟန်တော်တွေကမြေစီမြလွာမြောစာကိုစားကြပါလိမ့်မယ်တပိတော်ကိုဟောဒီမြေကြီးထောက်လန်းခွင့်ပေးတော်မူပါမြတ်စွာဘုရားကိုလျှောက်တယ်။မောက္ကလံနဲ့သင်ကမြေကြီးပေါ်ကတတဝါဒီဘယ်နဲ့လုံမှာလဲ။ဒီတော့ရှင်မောက္ကလံတပည့်တော်လက်တစ်ဖက်ကိုမဟာပရိမြေကြီးဖြစ်ဖြန့်စင်းပါမယ်။အဲ့ဒီဖြန့်စင်းထားတဲ့လက်တွေကိုလက်ပေါ်မှာမြေကြီးပေါ်မှာတတဝါဒီကိုပြောင်းရွှေ့ပါမယ်။ကျန်တဲ့လက်တစ်ဖက်နဲ့ဟောဒီမဟာပရိမြေကြီးကိုထောက်လန်းပြီးတော့တန်ဃာတွေကိုမြေကြီးမြေလွန်မြေဩဇာချိုမြင့်ကောင်းမြတ်တဲ့ရာသတွေကိုကြွေးကျင်ပါတယ်ဘုရား။ဒီလိုလျှောက်တော့မြတ်စွာဘုရားကအလံမောက္ကလနာမတေရောစီပထဝိပရိဝတေတုံဝိပန္နာသံပိတတပတိလပေယောမောက္ကလံနဲ့တင့်နေနဲ့မတင့်တော်မတင့်တော်တင့်နေနဲ့ဟောဒီမာပရိမေကြီးကိုထောက်လှန်ဖို့ရာမနစ်သက်ပါနဲ့တတဝါရီဖောက်ပြန်ပျက်စီးခြင်းဖြစ်သွားနိုင်တယ်မြတ်စွာဘုရားလက်ခံခဲ့သလားလက်မခံခဲ့ဘူးလားဘာဖြစ်လို့လဲမင်းရေရှည်ကိုကြည်တော်မူလို့ဘာကိုကြည်တော်မူလို့နောက်တကရှင်မောက္ကလံမလျှောက်တပိတော်တန်ဃာတွေကိုမြောက်ကျွန်းခေါ်ပြီးတော့သွန်ခံကြွခြင်းမာတယ်မြတ်စွာဘုရားခွင့်ပြုတော်မူပါမြတ်စွာဘုရားကမောက္ကလံနဲ့ဒီကိစ္စလည်းမတင့်တော်ရဟန်းတန်ဃာအလုံးကိုမြောက်ကျွန်းခေါ်ပြီးတော့သွန်ခံကြွဖို့ရာအတွက်ဆန္ဒမဖြစ်ပါနဲ့နောင်လာနောက်သားတတဝရီဟာဖောက်ပြန်ပျက်စီးသွားနိုင်တယ်မြတ်စွာဘုရားကလက်ခံခဲ့သလားလက်မခံခဲ့ဘူးလားဘာကိုကြည်တော်မူလို့အဲ့တော့ရှင်မောက္ကလံအနေနဲ့ဘုန်းကြီးတို့အမြင်နဲ့တူတူနေမှာပါပဲတန်ဃာတွေဆင်းရဲလိုက်တာတန်ဃာတွေမြေစီမြေလွာမြေဩဇာစားရအောင်လုပ်ရင်ကောင်းမယ်မြောက်ကျွန်းဆွမ်းခံထွက်ပြီးတော့ကောင်းကောင်းမွန်မွန်လေးတွေကျွေးရရင်ကောင်းမယ်တကယ်တော့မရမီလည်းပဲကောင်းနေပဲဖြေမှာပဲဘုန်းကြီးတို့လည်းဒီလိုပဲဖြေမှာအရှင်မောက္ကလံလည်းကောင်းနေပဲမြင်တာပဲမြတ်စွာဘုရားကလက်သင့်ခံတော်မူခဲ့သလားလက်သင့်မခံခဲ့ဘူးလားမြတ်စွာဘုရားကဘယ်လိုမြင်တာလဲဆိုတော့ဟောဒီအငဘေးဟာတဲ့ခုမှငါဘုရားလက်ထက်မှာမှဖြစ်မှာမို့အနာဂတ်လည်းဖြစ်ကြလိမ့်မယ်အနာဂတ်မှာဖြစ်လို့ရှိရင်မောက္ကလံလိုတကူကြီးမားတဲ့ပုဂ္ဂိုလ်ဘယ်လိုလုပ်ရနိုင်မှာလဲမြတ်စွာဘုရားမြင်တော်မူတာကြည်တော်မူတာအဲ့တော့တကူကြီးမားတဲ့ပုံကိုယ်တွေမရှိတဲ့အခါအနာဂတ်မှာသောတာပန်တဂါရဂံအနာဂတ်ယန္တာဖြစ်နေပြီမဲ့တကူအဋ္ဌိပတ်မရှိတော့ဝန်ရည်အတွက်ဆုံးခံပြီးတော့ဖြည့်ရှင်းရမယ်အဲ့တော့လူတွေမှာဘလို့တွေးပေါက်လာနိုင်လဲဆိုတော့ဖရာလက်ထက်ကသံဃာရိယသီလသမารိပညာပြည့်အောင်ဖြည့်ကြတယ်ဒါကြောင့်အငဘေးတိုက်လာတဲ့အခါမှာမြေကြီးကိုလှမ်းပြီးတော့ဖုံးပေးကြတယ်မြောက်ကျွန်းဆုံးခံကြွားပြီးတော့ဖုံးပေးကြတယ်ခုကိုယ်တော်ပြည်ပြီးဖြင့်သီလသမารိပညာမရှိလိုက်တာအကယ်၍ဒီလားသမารီပညာရှိရင်ဇံပင်ရှင်တွေကိုရအောင်ကြိုးစားပြီးတော့သူတို့အနေနဲ့မြေကြီးတွေလှမ်းပြီးဖုံးပေးမှာပေါ့မြောက်ကျွန်းဆွမ်းကန်ကြွားဖုံးပေးမှာပေါ့ငါတို့ကိုလည်းပဲတွေ့ကြရစားခွင့်ပေးမှာမဟုတ်
ဒီလိုအရိယာပုဂ္ဂိုလ်ဘုံမှာအရိယာပုဂ္ဂိုလ်မရှိဘူးလို့ယူဆသွားနိုင်တယ်အယူတွေဖောက်ပြန်ပျက်စီးသွားနိုင်တယ်အဲ့ဒီလိုအယူတွေဖောက်ပြန်ပျက်စီးသွားတဲ့အခါဘာဖြစ်မလဲအရိယာတန်ဃာတွေဘုံမှာပုခတ်မဲ့ပြောဆိုမဲ့စောကားမဲ့ဒါဆိုရင်အပင်ငရဲ့ကြာသွားနိုင်တယ် လောင်လာနောက်တတ္တဝါတွေအဲ့ဒီလိုအယူဖောက်ပြန်ပျက်စီးပြီးတော့အပင်ငရဲ့ကြာမှာဆိုလို့မြတ်စွာဘုရားကခွင့်ပြုခဲ့သလားလက်သင့်ခံခွင့်ပြုခဲ့သလားပယ်ခဲ့သလားဘာကိုကြည့်တော်မူလို့အဲ့တော့ဒါဘုန်းကြီးတို့နဲ့အမြင်မတူတာအလုံးနားလည်ပြီနော်ကဲဆိုလိုက်စူစူဗုဒ္ဓလမ်းညွန်ပြကျင့်ပြကိုယ်တိုင်ပေ ဒီကတည်းကဂုံတော်မြေယုံကြည်မှန်စကျင်ကြလေအဲ့တော့ဒီကိစ္စမှာဘုရားရှင်ကိုရုံးမြတ်ကတန်ဃာတွေဆင်းရဲလိုက်တာဆင်းရဲတဲ့တန်ဃာတွေရှင်မောကလံကချမ်းသာအောင်ဆောင်ရွက်ပေးမယ်ခွင့်ပြုတော်မူခဲ့သလားခွင့်မပြုခဲ့ဘူးလားဘာကိုကြည့်တော်မူလို့ နောင်လာနောက်သားတွေအတွေးတွေပါပြီးတော့အပင်ငရဲ့တီကြာသွားမယ်အပင်ငရဲ့ကြာတာနဲ့ဆိုင်တန်ဃာတွေဝါရင်သုံးလားမြင်းစာကိုစားနေရတာကတော်သေးတယ်ဆိုပြီးတော့မြတ်စွာဘုရားကိုယ်တိုင်လည်းပဲမြင်းစာရိတ်ခါမယောဇံကိုမဖုံးပေးခဲ့ဘူးလားဖုံးပေးခဲ့လားညင်ညူခဲ့သလားမညင်ညူခဲ့ဘူးလားတန်ဃာတော်တွေကလည်းပဲငြင်းငြင်းသက်သက်မဖုံးပေးခဲ့ဘူးလားဖုံးပေးခဲ့လားအဲ့ဒါဟာဘာကိုကြည့်တော်မူတာ အဲ့တော့မိမိတို့လည်းပဲအိမ်တော်ရေးနဲ့ပတ်သက်လို့ဘာကြည့်ရမလဲ။တာသမီပြုစုပြုထောင်ရေးနဲ့ပတ်သက်လို့ဘာကြည့်ရမလဲ။နိုင်ငံရေးနဲ့ပတ်သက်လို့ဘာကြည့်ရမလဲ။ကုသိုလ်ရေးနဲ့ပတ်သက်လို့ဘယ်လိုကြည့်ရမလဲ။ရှိရှိကိုကြည့်ရမယ်မိမိတို့ဗုဒ္ဓဘာသာတွေကြီးမှတ်ချက်ပန်းတိုင်ရာဘာချမ်းသာ နိဗ္ဗာန်ချမ်းသာနဲ့လွယ်သွားနိုင်တဲ့အရာမျိုးကိုလှုပ်တင်တာမလှုပ်တင်ဘူးလားတဘောသာကောင်းစားဖို့ဆုံးဖြတ်တင်တာမဆုံးဖြတ်တင်ဘူးလားဒါတွေကိုဘုန်းကြီးကခုနကတက္ကဝတက္ကမကြီးအရှင်ဘုရားတပည့်တော်လူငယ်တွေဟာဖရာတရားတော်တွေဟာနိဗ္ဗာန်ချမ်းသာမြင်ဖို့ပြုရေးမဖို့နိဗ္ဗာန်ရေးလောကုတ္တရာရေးနဲ့ပဲသက်ဆိုင်တယ်လူမှုရေးကြီးပွားရေးနဲ့မဆိုင်ဘူးလို့ယူဆနေတယ်အဲ့တော့အရှင်ဘ
င်ရဲ့ဂုံတော်ကျင့်စဉ်တော်တွေရဲ့လူမှုရေးနဲ့လည်းမသက်ဆိုင်ဘူးလားသက်ဆိုင်လားကျင့်သုံးလို့ရှိရင်မကြီးပွားနိုင်ဘူးလားကြီးပွားနိုင်လားဒါကြောင့်ဘုန်းကြီးကဗာတရားဟောပေးတာလေအဆုံးစွန်သောအနာဂတ်ိမျောကြည့်ပါပါတယ်လေဒါကိုချုပ်ပြောရင်အမျောအမြင်ကြီးမားပါပါတယ်လေကဲဒါတော့ဆိုရင်ဘုန်းကြီးဟောခြင်းတဲ့တရားပြည့်စုံပါပြီဒီတရားတော်ကို나ယူပြီးတော့အာလုံသောဆွေမျိုးမိတ်ဆွေတွေပေါင်းဟာမိမိတို့ဘာကိစ္စကိုပဲဆောင်ရွက်ဆောင်ရွက်ဖျားရှင်ကဲ့သို့အရှိကိုကြည်နိုင်ပါစေရေရှိကိုမြင်နိုင်ပါစေအဲ့ဒီလိုကျင့်သုံးရင်ကျင့်သုံးရင်လည်းနှလုံးသားထဲမှာကုသပါရမီတွေရင်တန်ပြေဝါကမဉဏ်ဖွဉဏ်ဖြင့်နိဗ္ဗာန်ချမ်းသာမြတ်ကိုကိုစီကိုငှလင်မြန်စွာမျက်မှောက်ပြုနိုင်ကြပါစေကုန်တည်း